ဆောင်းနောက်ဒုတိယနေ့1325ခုရာစုလာဇာ73ရက်နေ့ညနိုင်ရန်ကုန်မြို့အထူပါမြင့်ပြန်ွယ်နောက်ပလံဘုရားတကရဲကြကြီးဦးမောင်ကြီးအေးရီ၌တဲငူကြောင့်ဆရာတော်ရှင်များဘုရားသည်ဒုတိယညတရားတော်များကိုဟောကြားပါသည်ဖြင့်ဆက်လက်၍နာကြားတော်မူကြပါခင်ဗျာ။ဟုတ်ပါအခုဒီထက်ယောဂီကောင်းနေလည်းပါယောဂီဖြစ်နေလည်းပါတရားဆိုတာတထိုင်နေနဲ့အပယ်လွတ်တယ်အဲဒီတော့တထိုင်နေနဲ့အပယ်လွတ်တယ်ဥစဉ်ကသံဃာကမာများပြောတယ်တထိုင်နေနဲ့အပယ်လွတ်တာပါဝိဇ္ဇာဤအတိညာလေးရအောင်အရေးကြီးအဲဒီတော့မသိကြတော့မသိကြတော့မကြောက်ကြအဲဒီတော့မသိကြတော့မကြောက်ကြဘူးမသိလို့ပါမကြောက်ကြတာတော့အဲဒီတော့မသိတော့မကြောက်ဘူးမကြောက်တော့မလုပ်ကြအဲဒီတော့ကိုသွားရမယ်လားနဲ့ကိုမသိကြဘူးကိုသွားရမယ်လားကတော့ဘယ်လဲလို့ဆိုတဲ့ဥစ္စာကိုလည်းမသိတော့လာလန်းကွာလန်းမသိကြဘူးလဲလက်ဝဲလားလက်ရလားနှလားရှိလက်ဝဲလားလက်ရလားနှလားရှိတဲ့အ내ကလက်ဝဲလားကြီးလိုက်တာများကြလက်ရလားဘယ်လိုမှမလိုက်ကြအဲ့တော့ကိုသွားရမယ်လမ်းကြောင်းလည်းကိုမသိကြမသိကြတော့မကြောက်ကြဘူးအဲဟောဆာသာနဲ့နေလိုက်ကြတာအဲဘာတွေနဲ့နေကြပြောနေလိုက်ကြအဲအိုရမှန်းလည်းမသိနာရမှန်းလည်းမသိအဲဘေးဒုက္ခဝေကြီးမှန်းလည်းမသိအဲဒကာဒကာမများရှေ့ကပညာထွက်တယ်နောက်ကပရမတ်တစ္ဆာကလိုက်ဘယ်လိုပညာထွက်ထားတယ်လဲရက်တဲ့ကြငါတင်းနေငါကြောက်စားကြံနေကဖျားခင်နေအဲ့လိုရှေ့ကပြညာကထွက်တာနောက်ကပရမတ်တစ္ဆာလိုက်အခုလိုက်မသိကြတော့မကြောက်ကြသေးဘူးတရားဓမ္မများအခုသာသနာကြီးဘယ်ငါများကြာမယ်ခင်ဗျမသိကြတော့မကြောက်ကြဘူးအဲမသိလို့ပါသူတို့မသိတဲ့ပုဂ္ဂိုလ်ကတော့ပြောလို့မဖြစ်ဘူးမသိတော့မကြောက်အဲ့တော့ရက်တဲ့ကြငါတင်းနေငါကြောက်စားကြံနေငါဖျားခင်နေရှေ့ကပြညာထွက်တာဒီသာသနာဘယ်ငါကြာမယ်ခင်ဗျမဟာသောတာပန်ကြီးမှာကြာမှာဗျအဲ့တော့သောတာကြာကြတော့ရက်တဲ့ကငါတင်းတင်းငါကြောင်းထားလို့ဖြစ်ကပြင်းပြထွက်တာပြင်းပြထွက်ထားတဲ့နောက်ကပရမတ်သစ္စာလိုက်လိမ့်မယ်အဲသောတာကြာကြတော့အဲတရားဒဂမများခန္ဓာယုတ်နာနှစ်ပါးပြက်ကြတယ်သောတာကြာကြတော့ဓာတ်ကြီးလေးပါဖောက်ပြန်လို့ယုတ်ဝေဒနာနာမ်ဝေဒနာနာမ်ဝေဒနာနဲ့လည်းသိကြအောင်မယ်ယုတ်ဝေဒနာဖောက်ပြန်ပြီးသိကြအောင်မယ်အဲ့တော့အဲမသိကြတော့မကြောက်ကြမသိလို့ပါအဲ့တော့တမာရီရှိတဲ့ပုံကိုယ်တွေကတော့မြင်လိမ့်မယ်သမားရိရှိတဲ့ပုံကိုယ်တွေကြတော့သမာဓိဋ္ဌိညာသမာဓိဋ္ဌိမျက်စိသီလရဲ့သမာဓိရဲ့ပညာရဲ့သုံးပါးသောသီလသမာဓိပညာဖြစ်နေတဲ့ပုံကတော့မြင်နေရအဲ့တော့အန္တပုရုဇဉ်အကများကတော့ဘာမှမသိဘူးအဲဘယ်သိမလဲသူတို့သီလလည်းမရှိဘူးသမာဓိလည်းမရှိဘူးပညာလည်းမရှိဘူးမရှိတော့မကြောက်ဘူးငါသွားရမယ်လမ်းကဘယ်သွားရမယ်ဆိုတာကိုမသိသူတို့သွားရမယ်လမ်းကအပယ်လေးပါအပယ်လေးပါကိုသွားရမှာကျင်းပြီပဲဒါကအဲ့တော့မသိကြတော့မကြောက်ကြဘူးအဲ့တော့ရဲ့လက်ကြငါတင်တင်နဲ့ငါကြောက်စားကြတယ်ငါဖျက်ခင်တယ်လို့ရှိကပြင်းပြထွက်ထားတယ်အဲအခုမြတ်စွာဘုရားဤဂေါရမမြတ်စွာဘုရားဤနောက်ပိတ်ဆုံးသာသနာဟာဖြင့်အဲဘယ်ငါများကြာမယ်ထင်ရလဲအရိယသူတော်ကောင်းကြီးတွေမှကြာနေအရိယသူတော်ကောင်းကြီးတွေကြာမှာပေါ့သီလသမာဓိပညာသစ္စာလေးပါတရားတော်များကြီးရတော့အဲသီလသမာဓိပညာပြည့်စုံအဲသီလသမာဓိပညာပြည့်စုံတဲ့မဟာသောတာပန်ကြီးကတော့၅ပါးသီလမြဲအဲတချို့ကတော့ပြောနေပြောတာကြီးတယ်တို့လည်းပဲ၅ပါးသီလမြဲတာပဲအဲ့ဒီလိုတို့လည်းပဲ၅ပါးသီလမြဲတာပဲမနဲ့ဖရညဖရ၅ပါးသီလအဲ့ဒီလိုပြောဓမ္မတာသီလဓမ္မတာဒါနဓမ္မတာသီလကရုပ်ဒါနကိုအဲစောင့်ထိန်းတာမနဲ့၅ပါးညာ၅ပါးရှင်းဖို့နေတာကဓမ္မတာပဲရှိတယ်သမာဓိပဲရှိတယ်ပညာမဖြစ်ဘူးအဲဓမ္မတာသီလတို့လည်း၅ပါးသီလမြဲတာပဲလို့အဲ့ဒီလိုပြောနေပြောတာရှိတယ်၅ပါးသီလကတရားဓမ္မများမဟာသောတာပန်ကြီးမှမြဲတယ်မဟာသောတာပန်ကြီးကတော့ဘာကြောင့်မြဲတယ်လဲတဲ့သီလသမာဓိပညာသုံးပါးသောသီလသမာဓိပညာရလို့မြဲတော့အဲ့ဒီတော့မသိကြတော့မကြောက်ကြဘူးဒီသာသနာမှာရက်တဲ့ကြငါတင်တယ်ငါကြောက်စားကြံတယ်ငါဖျက်ခင်မယ်လို့ရှေ့ကပညာထွက်တာအဲ့ဒီသာသနာမှာမဟာသောတာပန်ကြီးများသူလသောတာပန်မသိမသောတာပန်မဟာသောတာပန်ကြီးကြံနေတယ်သမာဓိရှိတဲ့ပုဂ္ဂိုလ်တရားကယ်သစ္စာလေးပါတရားတော်များကြည်ရတဲ့ပုဂ္ဂိုလ်ဖျက်ခင်အဲ့ဒီတော့မသိကြတော့မကြောက်ကြဘူးပြောနေလိုက်ကြတော့လောဘနဲ့ပြောတယ်ဒေါသနဲ့ပြောတယ်မောဟနဲ့ပြောတယ်မာနနဲ့ပြောတယ်ဓာတိနဲ့ပြောပြီးတော့နေလိုက်တော့ကြခန္ဓာတွေပြက်လိုက်တယ်တော်တော်ကြာကြတော့အဲဖတ်ခနဲ့ဖတ်ခနဲ့သေတော့မှအာကုစရာမရှိအာကုစရာမရှိတော့နာဝေဒနာတွေဖြစ်ပြီးသေကြတယ်ရုပ်ဝေဒနာတွေထောက်ပြန်ပြီးသေကြလိမ့်မယ်တော်တော်ကြာအိပ်ရတယ်လဲဖတ်ခနဲ့သေလိမ့်ဦးမယ်တော်တော်ကြာနောက်ဖေးသွားရင်လဲဖတ်ခနဲ့သေလိမ့်ဦးမယ်တော်တော်ကြာသမင်းစားရင်လဲဖတ်ခနဲ့သေလိမ့်ဦးမယ်အဲမသိကြတော့မကြောက်ကြဘူးမသိလို့ပါသိရင်တော့ကြောက်ပါပဲအဲ့တော့ကိုသွားရမယ်လမ်းနဲ့ကိုမသိကြဘူးအဲ့တော့တရားဆိုတာတထိုင်နေနဲ့လေရအဲ့တော့မသိကြတော့အဲပေါ့ဖြစ်ဩစာတာလေးနေကြအဲတို့ဘယ်သွားမလဲကိုသွားရမယ်လမ်းနဲ့မသိ
အဲ့တော့အတ္တပုရုသေအကများဟာဖြင့်အဲရှေ့ဆူးတွေတွေ့ပြီတဲ့ဆူးမမြင်တော့နင်းတာအဲ့တော့အရိယသူတော်ကောင်းများကတော့ရှေ့မှာဆူးတွေမြင်နေတော့ဆူးကိုရှောင်သွားတယ်အဲ့တော့အတ္တပုရုသေအကများကတော့ဆူးမမြင်တော့ဆူးတက်နင်းတာအဲ့တော့မသိတော့မကြောက်မသိလို့မကြောက်တာပါသိရင်တော့ကြောက်ပါပါအဲ့တော့ပုဂ္ဂိုလ်အပေါင်းဟာဖြင့်မသိကြတော့မကြောက်ကြဘူးအဲ့တော့တရားဓမ္မများတရားဆိုတဲ့ဥစ္စာကတရားတထိုင်နေနဲ့လေဒီမဲ့အရိယာဖြစ်သွားနိုင်တယ်။တထိုင်နေနဲ့လည်းအပယ်လွတ်နိုင်တယ်။အဲ့ဒီတော့သုလာသောတာပါမက်စိမသောတာပါမဟာသောတာပါအဲ့ဒီတော့တရားဓမ္မများအတိစိတ်ကလေးပဲဟောမယ်ဥပဇ္ဇကသာမတ္တကိုခန္ဓာကရှားထားတဲ့တရားအတိစိတ်ကလေးစိတ်ပဲဟောမယ်မြတ်စွာဘုရားကအတိတလုံးအမြဆုံးတယ်ဒီလိုဟောတာအဲ့ဒီတော့တရားဓမ္မများစိတ်ပဲဟောမယ်အဲ့ဒီတော့သုလာသောတာပါမက်စိမသောတာပါမဟာသောတာပါသရဂံအနာဂံယဟန္တာဟောပြညာကဒီလိုရှိတယ်အဲ့ဒီတော့ပညာကသာသုလာသောတာပါမက်စိမသောတာပါမဟာသောတာပါသရဂံအနာဂံယဟန္တာရဲ့လို့ပညာရှိတယ်အဲ့ဒါတွေကပညာတည်းသုလာသောတာပါလည်းစိတ်ပဲမက်စိမသောတာပါလည်းစိတ်ပဲမဟာသောတာပါကြီးလည်းစိတ်ပဲသရဂံလည်းစိတ်ပဲအနာဂံလည်းစိတ်ပဲယဟန္တာလည်းစိတ်ပဲအဲ့ဒီတော့စိတ်ဆိုတာမသိကြဘူးစိတ်ဆိုတာဘယ်လိုသိနိုင်တယ်တရားလဲအဲ့ဒီတော့တရားဓမ္မများသောတာပန်လာလို့လည်းလာမန်သိမှာမဟုတ်ဘူးသရဂံလာလို့လည်းလာမန်သိမှာမဟုတ်ဘူးအနာဂံကြီးလာလို့လည်းလာမန်သိမှာမဟုတ်ဘူးယဟန္တာလာလို့လည်းဒါမှသိမှာမဟုတ်ဘူးဘယ်သိမလဲဟန်ဒီလိုသိမလဲစိတ်ကလေးကိုဘယ်လိုမှသိနိုင်တဲ့တရားမဟုတ်ဘူးအဲ့ဒါသုလာသောတာပန်ဆိုတာလည်းပညာကိုပြောတာမေတိမာသောတာပန်ဆိုတာလည်းပညာကိုပြောတာမဟာသောတာပန်ဆိုတာလည်းပညာကိုပြောတာသရဂံဆိုတာလည်းပညာကိုပြောတာအနာဂံကြီးဆိုတာလည်းပညာကိုပြောတာယဟန္တာဆိုတာလည်းပညာကြီးကိုပြောတာအဲသုလာသောတာပန်လည်းစိတ်ကလေးပဲမေတိမာသောတာပန်လည်းစိတ်ကလေးပဲမဟာသောတာပန်ကြီးလည်းစိတ်ကလေးပဲသရဂံလည်းစိတ်ကလေးပဲအနာဂံကြီးလည်းစိတ်ကလေးပဲယဟန္တာလည်းစိတ်ပဲစိတ်ကိုဘယ်လိုသိနိုင်တဲ့တရားရှိသလဲပရမတ်ဆိုတာဘယ်လိုမှမြင်ကောင်းတဲ့တရားမျိုးမဟုတ်ဘူးသောတာဘာညင်းမှာသောတာဘာညင်းသိနိုင်တဲ့တရားတရာဂံတရာဂံညင်းမှာသိနိုင်တဲ့တရားအနာဂံအနာဂံညင်းမှာသိနိုင်တဲ့တရားယဟန္တာယဟန္တာညင်းမှာသိနိုင်တဲ့တရားစိတ်ကလေးကိုတော့ဘယ်လိုမှသိနိုင်တဲ့တရားမျိုးမဟုတ်ဘူးအဲ့ဒီတော့ဒကာဒကမများသုလာသောတာဘာစိတ်ကဲမေစီမာသောတာဘာစိတ်ကဲမဟာသောတာဘာစိတ်ကဲအဲ့ဒီတော့ဒကာဒကမများစိတ်ကလေးကြီးဥစဉ်ကဒကာဒကမများဖောက်ပဲချသွားမယ်ဒီကနေ့တညာရဲ့နေ့ပြင်တညာရဲ့အဲ့ဒီတော့ဘုဒ္ဓလေးမျိုးကြီးမဟာပြည့်ဥပဇင်ကူမလဲယောဂီတွေကအများကြီးဘုဒ္ဓလေးမျိုးကြီးအိဓိယာတွေဖြစ်ပါသေးဆိုပြီးတော့အခုလာပြီးတော့တရားပြတာတရားဟောတာအဲ့ဒီတော့တရားဓမ္မများစိတ်ပဲဟောတော့မယ်အဲ့ဒီတော့သုလာသောတာပန်နဲ့စီမာသောတာပန်မဟာသောတာပန်သရဂံအနာဂံဆိုတဲ့စိတ်တွေကိုဟောတော့မယ်အဲ့ဒီတော့တရားဓမ္မများသုလာသောတာပန်ဆိုတာလဲတထိုင်နေနဲ့လဲရနိုင်တယ်မေစီမာသောတာပန်ဆိုတာလဲတထိုင်နေနဲ့ရနိုင်တယ်မဟာသောတာပန်ကြီးဆိုတာလဲတထိုင်နေနဲ့ရနိုင်တယ်သရဂံဆိုတာလဲတထိုင်နေနဲ့ရနိုင်တယ်အဲ့ဒီတော့တရားဓမ္မများသုလာသောတာပန်လို့စိတ်ဟာဘယ်ဘာကိုမြင်လို့ဘာကိုသိရမှာလဲလို့မေးစရာရှိတယ်သုလာသောတာပန်ဆိုတာတရားဓမ္မများအခုယောဂီပုဂ္ဂိုလ်ဟာဖြစ်တဲ့ကျင့်ကြံအားထုတ်တဲ့ပုဂ္ဂိုလ်တွေလည်းရှိကြလိမ့်မယ်။မကျင့်မကြံမအားထုတ်တဲ့ပုဂ္ဂိုလ်တွေလည်းယောဂီသစ်တွေလည်းရှိကြလိမ့်မယ်။တရားဆိုတာတထိုင်နေနဲ့ရတယ်တထိုင်နေနဲ့လည်းအပယ်လွတ်တယ်။အဲ့ဒီတော့မသိကြတော့မကြောက်ကြဘူးမထိုင်ကြဘူးမကျင့်မကြံမအားထုတ်ကြဘူးအဲ့ဒီတော့တရားဆိုတာတထိုင်နေနဲ့လည်းအပယ်လေးပါးကလွတ်နိုင်တယ်။အဲ့ဒီတော့သုလာသောတာပန်လည်းတထိုင်နေနဲ့ဖြစ်တယ်။မေတ္တိမာသောတာပန်လည်းတထိုင်နဲ့ဖြစ်တယ်အဲ့ဒီတော့စာထဲမှာဆိုတော့မက်စီမာမပါဘူးတရားဓမ္မများအဲ့ဒီတော့သုလာသောတာပန်ဆိုတာလည်းသိပဲသုလာသောတာပန်အထက်ကိုရောက်သွားတော့မဟာသောတာပန်ကြားနဲ့သုလာသောတာပန်ကြားကိုအသိဉာဏ်စိတ်ကလေးကိုအသိပိုးသွားလို့မက်စီမာလို့ခေါ်တာအဲစာထဲတော့ပါမှာမဟုတ်ဘူးတရားဓမ္မများအဲ့ဒီတော့သုလာသောတာပန်ဆိုတာတရားဓမ္မများခန္ဓာကိုယ်ပေါ်မှာဓာတ်ကြီးလေးပါဤသဘောတရားတွေရှိတယ်ပထဝီဓာတ်ကဲအာဘောဓာတ်ကဲတေဇောဓာတ်ကဲဝါယောဓာတ်ကဲဓာတ်ကြီးလေးပါဤလက္ခဏာသဘောတရားပြန်သူသဘောသူအသိသိဆောင်နေတဲ့ရုပ်တွေရှိတယ်အဲ့ဒီတော့ပထဝီဓာတ်တစ်ပါးကိုအစအလေအဆုံးကိုသိလိုက်တဲ့ညာသိလိုက်တဲ့စိတ်အဲ့ဒီစိတ်ကလေးကိုကိုယ်ခန္ဓာကိုယ်သုံးသလိုက်တော့ပထဝီဓာတ်ဤလက္ခဏာသဘောဟာပြန်ဘယ်လိုမြင်လဲခန္ဓာကိုယ်သုံးသလိုက်တော့ဓာတ်သဘောဓာတ်ဆောင်နေတဲ့သဘာဝသံတติအနာတ္တကိုမြင်တယ်ဘယ်လိုမြင်လဲတဲ့ပထဝီဓာတ်ဤလက္ခဏာသဘောတက်လာပြီဆိုလို့ရှိရင်ပြန်တရားဓမ္မများပထဝီဤလက္ခဏာသဘောတင်းယုတ်ကပေါ်လာတယ်တင်းတယ်လို့သိတဲ့နာတ
တင်းနာလေးအစအလေးအဆုံးကိုတိုက်လိုက်တယ်တင်းနာကပြက်သွားတော့တင်းတယ်လို့ခန္ဓာမူနာကလည်းမရှိဘူးခန္ဓာ၅ပါးယုံနာ၂ပါးချုပ်သွားပြန်ပြီအဲတင်းယုတ်ကပြက်သွားပြီးတော့တောင်းယုတ်ပေါ်လာလေဦးမယ်တောင်းနာလေးသိလိုက်လေဦးမယ်ပြစ္ဆုတ်ပါနာအဲပြစ္ဆုတ်ပါယုတ်လို့ခေါ်တယ်အဲတောင်းနာလေးပေါ်လာတော့တောင်းတယ်လို့သိတယ်နာတောင်းနာလေးသိပြီးတော့တောင်းနာအစတောင်းနာအလေတောင်းတဲ့အဆုံးကိုကုံဆုံးအောင်တိုက်လိုက်တော့တောင်းယုတ်ပြက်သွားတော့တောင်းတယ်လို့ခန္ဓာမူနာကလည်းမရှိခန္ဓာ၅ပါးယုံနာ၂ပါးချုပ်သွားပြန်ပြီတင်းယုတ်ကပြက်တောင်းယုတ်ကပြက်အဲထုံယုတ်ပေါ်လာလေဦးမယ်ထုံယုတ်ပေါ်လာတော့ထုံတယ်လို့ပြစ္ဆုတ်ပါသိတယ်နာဂုဏတုံးကတင်းယုံနဲ့တောင်းယုတ်ကပြက်သွားပြန်ပြီထုံယုတ်ပေါ်လာတော့ထုံတယ်လို့ပြစ္ဆုတ်ပါနာကသိပြန်ပြီတဲ့ထုံနာအစာထုံနာအလေထုံတဲ့အဆုံးကိုတိုက်လိုက်တော့ထုံတယ်ထုံယုတ်ကပြက်သွားတော့ထုံတယ်လို့ခန္ဓာမှုနာကလည်းမရှိတော့ဘူးခန္ဓာ၅ပါးယုံနာ၂ပါးချုပ်သွားပြန်ပြီကျင်းယုတ်ပေါ်လာလေဦးမယ်ကျင်းတယ်လို့ပြစ္ဆုတ်ပါသိတယ်နာကျင်းနာအစကျင်းနာအလေကျင်းတဲ့အဆုံးကိုသိလိုက်တဲ့ညာကျင်းနာပြက်သွားတော့ကျင်းတယ်လို့ခန္ဓာမူနာကလည်းမရှိခန္ဓာ၅ပါးပြက်သွားပြန်ပြီအဲကျဲအောင်းယုတ်ပေါ်လာလေဦးမယ်အောင်းတယ်လို့သိတယ်နာအောင်းနာအစာအောင်းနာအလင်းအောင်းနာအဆုံးကိုသိလိုက်တဲ့စိတ်ကလေးကအဲအောင်းနဲ့အောင်းယုတ်ကပြက်သွားတော့အောင်းတယ်လို့သိမှုနာကလည်းမရှိတော့ဘူးခန္ဓာ၅ပါးယုတ်နာ၂ပါးချုပ်သွားပြန်ပြီအဲကြိုက်ယုတ်ပေါ်လာလေဦးမယ်ကြိုက်တာနာနာသိလိုက်လေဦးမယ်အဲ့ဒီဟာပြစ္ဆုတ်ပနာယုတ်ကပြန်ကြိုက်ယုတ်ပေါ်လာတော့ကြိုက်တယ်လို့သိတဲ့နာကြိုက်တာအစကြိုက်တာအလေကြိုက်တဲ့အဆုံးသိလိုက်တယ်ညာအဲယုံနာနှစ်ပါးကတထတိပြတထတိပြပါလာလို့သိလိုက်တဲ့စိတ်ကလေးအဲ့ဒီစိတ်ကလေးဘလူကသိနိုင်တဲ့တရားလေအဲ့ဒီတော့တရားဓမ္မများပထဝီယုတ်ဤလက္ခဏာသဘောဟာပထဝီဓာတ်တစ်ပါးကိုအစအလေအဆုံးကိုသိလိုက်တဲ့ညာပထဝီဓာတ်တစ်ပါးကိုတင်းယုတ်ကပေါ်တင်းယုတ်ကအပြည့်တောင်းယုတ်ကပေါ်တောင်းယုတ်ကအပြည့်အဲကျင်းယုတ်ပေါ်ကျင်းယုတ်ကအပြည့်ထုံယုတ်ပေါ်ထုံယုတ်ကအပြည့်အောင်ယုတ်ပေါ်အောင်ယုတ်ကအပြည့်ကဲ့ယုတ်ပေါ်ကဲ့ယုတ်ကအပြည့်အဲ့ဒီလိုဖြစ်လိုက်ပြစ်လိုက်ဖြစ်လိုက်ပြက်လိုက်နဲ့သိလိုက်တဲ့ညာသိလိုက်တဲ့စိတ်အဲ့ဒီစိတ်ကလေးကိုဘယ်လိုသိနိုင်တဲ့တရားလဲအဲခန္ဓာကိုယ်ဘောကဓာတ်ကြီး၄ပါးဟာဖြင့်သူတလာလွတ်တဲ့ပြီးတော့ဖြစ်ပြနေတဲ့ဓာတ်တစ်ပါးကိုအစအလေအဆုံးကိုသိလိုက်တဲ့ညာအဲ့ဒီညာလေးရသွားတဲ့ပုံကိုကြပြီဆိုလို့ရှိရင်ပထဝီဓာတ်တစ်ပါးကုံဆုံးသွားပြီပထဝီဓာတ်တစ်ပါးကုံဆုံးသွားတော့သုလာသောတာပန်ဖြစ်သွားပြီဓာတ်တစ်ပါးကိုအစအလေအဆုံးသိလိုက်တဲ့စိတ်ကလေးဒီပထဝီဓာတ်တစ်ပါးကလည်းတရားဓမ္မများအဲပထဝီဓာတ်တစ်ပါးဥဆောင်တက်လာတော့အဲသုလာသောတာပန်လို့အဲဥပဇင်းကတရားဓမ္မများဟောတယ်အဲ့ဒီတော့သုလာသောတာပန်ဆိုတာဓာတ်တစ်ပါးကိုအစအလေအဆုံးကိုသိလိုက်တဲ့စိတ်ကလေးဟာဖြင့်ဓာတ်တစ်ပါးရဲ့မကဘူးတရားဓမ္မများကနဥဥဆောင်တက်လာတဲ့ရုပ်ဟာဖြင့်ပထဝီကဥဆောင်တက်လာတော့နောက်ကအာဘောလည်းပါတယ်တေဇောလည်းပါတယ်ဝါယောလည်းပါတယ်ဓာတ်ကြီးလေးပါပဲကုံဆုံးသွားတာပဲကနဥဥဆောင်တက်လာတဲ့ယုတ်မို့လို့ပထဝီယုတ်ကဥဆောင်တက်လာလို့ပထဝီရဲ့လို့ပြောတာအာဘောလည်းပါတယ်တေဇောလည်းပါတယ်အဲတေဇောလည်းပါတယ်ဝါယောလည်းပါတယ်ဓာတ်ကြီးလေးပါပဲကုံဆုံးသွားတယ်ညာပဲကုံဆုံးသွားတာသိလိုက်တဲ့စိတ်ကလေးဟာအဲ့ဒီစိတ်ကလေးဟာပြင်တကားတကမာများဓာတ်တစ်ပါးကိုအစအလေအဆုံးကိုသိလိုက်ပြီဆိုလို့ရှိရင်ပြင်အဲ့ဒီပုံကိုကြတော့ဒုက္ခဝေဒနာကုံဆုံးသွားတဲ့နေရာလေးရောက်သွားတော့များစွာပြကိုတော်များကြီးကကာယသတိပဋ္ဌာန်ဝေဒနာသတိပဋ္ဌာန်စိတ်တသတိပဋ္ဌာန်နဲ့ဓာတ်တစ်ပါးကိုအစအလေအဆုံးလေးကိုသိလိုက်တဲ့ညာကစိတ်တာသတိပဋ္ဌာန်ရောက်သွားပြီ။ကာယသတိပဋ္ဌာန်ကဝေဒနာသတိပဋ္ဌာန်နာကပြောင်းတယ်။ဝေဒနာတွေကုံဆုံးသွားတော့စိတ်တာသတိပဋ္ဌာန်ရောက်တယ်။စိတ်တာသတိပဋ္ဌာန်တစ်ချိန်တစ်ခါရာဘူးတဲ့ပုံကိုဘယ်တော့မှအပယ်လေးပါကိုမသိတော့ဘူး။ ਪਰ မတ္တစ္စာဖြစ်ပြီးဒီယုံနဲ့ဒီနောင်တထတိဖြစ်ပြီးတထတိပြည့်တဲ့လက္ခဏာကိုမြင်ပြီ။အဲ့ဒီလိုမြင်လိုက်တဲ့စိတ်ကလေးဘယ်လိုသိနိုင်တဲ့တရားလဲ။
ဓာတဘာကိုပုံဆုံးအောင်တိုက်လိုက်တဲ့စိတ်ကလေးဟာဖြင့်ဧကဝိဇသုလာတော်တာဘာလို့ခေါ်တဲ့ဓာတဘာကိုအစအလယ်အဆုံးကိုသိလိုက်တဲ့ဉာဏ်သိလိုက်တဲ့စိတ်ကလေးအဲ့ဒီလိုသိလိုက်တဲ့ပုဂ္ဂိုလ်ကြတော့ဒကာဒကမများတထိုင်နေနဲ့အပယ်လေးပါးကလွတ်နိုင်နေအဲ့ဒကာဒကမများဒါကသုလာတော်တာဘာလို့ဓာတဘာကိုအစအလယ်အဆုံးကိုသိလိုက်တဲ့စိတ်ကလေးသူကသိတာကသံတတိအနာတပဲသိတယ်သံတတိအနာတဆိုတာကတော့တင်နာပေါ်လာတော့တင်နာကြီးတောက်လျှောက်ကြည့်ရလို့သိရတယ်ညာတင်နာပြက်သွားတာသိတယ်တောင်နာပေါ်တော့တောင်နာကြီးတောက်လျှောက်ကြည့်သိတယ်ညာတောင်နာပြက်သွားတာသိတယ်ထုံနာပေါ်တော့ထုံနာကြီးတောက်လျှောက်ကြည့်သိတယ်နာအဲတောက်လျှောက်ကြည့်ပြက်သွားတာလည်းသိလိုက်တယ်အထုံးအစာလေးသိလိုက်တယ်စိတ်ကလေးအဲခန္ဓာ၅ပါးယုံနာ၅ပါးပြက်တော့မယ်ဆိုတော့ဝိဇ္ဇာညာရသွားပြီအော်ငါသိလို့ရှိရဲ့ဒီယုံနဲ့ဒီနာဒီလိုပဲဖြစ်လာမှာပါလားဒီယုံနဲ့ဒီနာဒီလိုပဲဖြစ်ပြီးဒီလိုပဲပြေအားမှာပါလားအဲ့ဒီလိုသိလိုက်တဲ့ညာဒကာဒကမများပထဝီဓာတ်တပါးကိုအစအလယ်အဆုံးကိုသိလိုက်ပြီဆိုလို့ရှိရင်ဖြင့်ဘယ်တော့မှအပယ်လေးပါကိုမသိနိုင်တော့ဘူးပရမသစ္စာဖြစ်သွားပြီအဲ့ဒီဒါဓာတ်တပါးကိုကုံဆုံးသွားတဲ့စိတ်ကလေးဟာဖြင့်ဧကဗိဇသုလာတော်တာဘာလို့ခေါ်တယ်ဧကဝိဇာမေစီမာတော်တာဘာကလာလေအောင်မယ်တရားဓမ္မများဓာတဘာကိုအစအလေအဆုံးပြလိုက်တဲ့ဟာကဧကဝိဇာသုလာတော်တာဘာကိုခေါ်ရဓာတိလေးပါးကိုကုံစင်အောင်ပြလိုက်တဲ့ညာလားပထဝီဓာတ်တက်လာပြန်တော့တင်းယုတ်တာပေါ်တင်းယုတ်လဲကိုအောင်တိုက်လိုက်ထားပဲတောင်းယုတ်ပေါ်တော့တောင်းလာလဲကိုအောင်တိုက်လိုက်ထားပဲကျင်ယုတ်ပေါ်တော့ကျင်လာကိုအောင်တိုက်လိုက်ထားပဲထုံယုတ်ပေါ်တော့ထုံလာလဲကိုအောင်တိုက်လိုက်ထားပဲအဲအောင့်ယုတ်ပေါ်တော့အောင့်လာလဲကိုအောင်တိုက်လိုက်ထားကဲယုတ်ပေါ်တော့ကြိုက်တာလဲကုံအောင်တိုက်လိုက်တာပဲကြက်ထားပေါ်လာတော့ကြက်ထားလဲကုံအောင်တိုက်လိုက်တာပဲယူစီတာပေါ်လာတော့ယူစီတာလဲကုံအောင်တိုက်လိုက်တာပဲပူတာပေါ်တော့ပူတာလဲကုံအောင်တိုက်လိုက်တာပဲအေးတာပေါ်တော့အေးတာလဲကုံအောင်တိုက်လိုက်တာပဲလှုပ်တာပေါ်တော့လှုပ်တာလဲကုံအောင်တိုက်လိုက်တာပဲဓာတ်ကြီးလေးပါဤလက္ခဏာတော့ကုံစင်အောင်တိုက်လိုက်တယ်အဲကောကုံစင်အောင်တိုက်လိုက်ပြီဆိုလို့ချင်းဓာတ်ကြီးလေးပါကုံဆုံးသွားပြီအဲ့ဒီဓာတ်ကြီးလေးပါကုံဆုံးသွားပြီဆိုလို့ရှိရင်ဖြင့်ဂုဏသုလာတောတာဘာကဓာတဘာကိုသိတယ်ညာအဲဓာကြီးလေးပါကုံစင်အောင်သိလိုက်တာကမက်စီမာရောက်သွားပြီဓာသုံးပါဓာကြီးလေးပါကုံစင်အောင်သိလိုက်ပြီပထဝီဓာဤလက္ခဏာသဘောလည်းသိပြီအာဘောဤလက္ခဏာသဘောလည်းသိပြီတေဇောဤလက္ခဏာသဘောလည်းသိပြီဝါယောဤလက္ခဏာသဘောလည်းသိပြီဓာကြီးလေးပါကုံစင်အောင်သိလိုက်တဲ့ညာကအဲဒါကမက်စီမာသောတာပန်ကိုခေါ်ရဲအဲမေတ္တိမာသောတာပန်ဆိုတာကဓာတ်ကြီးလေးပါးကိုကုံစင်အောင်သိတဲ့ညာအမြင်အဲစိတ်ကလေးကိုဘလူသိနိုင်တဲ့တရားလဲအဲတရားဓမ္မများသုလာသောတာပန်လာလို့လာမှသိကြမလားစိတ်ကလေးကိုဘလူမှသိမသိနိုင်ဘူးအဲ့ဒီတော့ဓာတ်ကြီးလေးပါးကိုကုံစင်အောင်သိလိုက်တဲ့ညာဘလူသိနိုင်တဲ့တရားလဲအဲ့ဒီတော့တရားဓမ္မများဓာတ်တပါအစအလေအဆုံးကိုသိလိုက်တာကဧကဝိဇမေပေါ်သုလာတော်တာဘာလို့ခေါ်တယ်ဓာတိလေးပါကုံစင်အောင်တိုက်လိုက်တာကဧကဝိဇမေစီမတော်တာဘာလို့ခေါ်တယ်ဒီတော်တာဘာဤကဒီတဘဝတည်းနဲ့နိဗ္ဗာန်ကိုသွားခြင်းလည်းရတယ်မသွားခြင်းဘူးဆိုရင်납ပြေကိုလည်းသုစာနိုင်တယ်ဗြဟ္မာ20ကိုလည်းသုစာနိုင်တယ်ဘာကြောင့်သုစာနိုင်တယ်လို့တရားဓမ္မများမေးခွန်းထုတ်ဖို့ရှိရဓာတိလေးပါဤလက္ခဏာသဘောဒီကုံစင်အောင်ယုံနာနှစ်ပါတထတိဖြစ်ပြီးတထတိချုပ်တယ်ဒုက္ခကုံဆုံးတဲ့နေရာလေးမဖြစ်မပျက်တဲ့နေရာလေးတည်ငါမက်ဒီမက်ပေါင်းမရင်နိုင်အောင်ရအဲဒီပုံကိုယ်ရာနိဗ္ဗာန်ကိုဟောနိုင်တယ်အဲဒီတော့ဒကာဒကမများဓာတိဓာတိလေးပါကုံစင်အောင်သိလိုက်ပြီဆိုလို့ချင်းအောင်ပထဝီဓာတ်ဤအဆုံးအစာလည်းသိလိုက်တယ်ညာအာဘောဓာတ်လည်းအစအလည်းအဆုံးကိုသိလိုက်တယ်ညာအဲတေဇောဓာတ်လည်းအစအလည်းအဆုံးကိုသိလိုက်တယ်ညာဝါယောဓာတ်ကိုအစအလည်းအဆုံးကိုသိလိုက်တယ်ဓာတိဘာကုံစင်အောင်သိလိုက်တော့ဓာတ်ဘောဒီသိပြီအစအလည်းအဆုံးကိုသိလိုက်ပြီဆိုရင်ဤကပိသမေစီမာသောတာဘာကိုခေါ်တယ်အဲ့ဒီပေါ်တာဘာကြီးကဓမ္မများပြင်းနေမ
မအပေမသွားနိုင်တော့ဘူးဓာတ်ကြီးလေးပါလဲကုန်စင်သွားပြီဓာတ်ဘောဓာတ်ထောင်နေတာလဲသိပြီအဲ့ဒီတော့ဇူလာသောတာပန်ကတော့ဓာတ်ကြီးတစ်ပါးကုန်စင်အောင်သိလိုက်တဲ့ညာကတရားဓမ္မများဓာတ်ကြီးလေးပါပဲသူကကုန်စင်တာပဲဥပမာပြောရရင်ပြန်တရားဓမ္မများကုန်ရတာသာဘူးကြမှာပေါ့ကုန်ရသာဘူးတော့ဓာတ်တပါးဟာပြန်ကုန်ရဲ့ကုန်ဒီရဲ့သိရဲ့ထုံးရဲ့စားလိုက်တဲ့အချိန်ကအဲကုန်ကများနေမဲ့ဆိုလို့ရှိရင်ပြန်ထုံးကအာနေတယ်ကုန်လီကအာနေတယ်ဆေးကအာနေပြီဆိုရင်ပြန်အဲအားကောင်းနေရောက်လာပြီဆိုလို့ရှိရင်ကုန်ကပြောနေမယ်ဟေးကုန်ဒီတို့ထုံးတို့ဆေးတို့မင်းတို့ကငါတဲ့အာနေတယ်ငါကအားကောင်းနေရောက်လို့ရှိရင်ပြန်ငါကမင်းမူလိုက်လေအောင်မယ်လို့ပြောနေမယ်အားကောင်းနေရောက်လာပြီဆိုတော့တရားဓမ္မများကုန်းကများနေတော့ကုန်းကစက်ပြလိုက်နေအဲ့ဒါဘာလဲဇာတဘာပထဝီဇာတဘာကိုအစအလဲအဆုံးကိုသိလိုက်တဲ့ညာဟာဖြင့်ဓာတိနေပါပဲကုန်ဆုံးသွားတာလေအဲ့ဓာတိနေပါကုန်ဆုံးသွားလို့ဣဇတိဇသုလာသောတာပန်လို့ခေါ်တာအဲ့ဒီတော့ဇာဓမ္မညာတထိုင်နေနဲ့အပယ်လို့နိုင်နေအဲ့တထိုင်နေနဲ့မေတ္တမသောတာပန်ဖြစ်နိုင်နေတထိုင်နေနဲ့လည်းမဟာသောတာပန်ကြီးဖြစ်နိုင်နေအဲ့ဒီတော့ဒီသုလာသောတာပန်မေတ္တမသောတာပန်မေတ္တမသောတာပန်ဆိုတာကတော့စာရဲပါမမဟုတ်ဘူးဇာဓမ္မညာမေတ္တမသောတာပန်ဆိုတာကမဟာသောတာပန်ကြားနဲ့သုလာသောတာပန်ကြားကိုစိတ်ကလေးကရောက်သွားလို့အတိပူသွားလို့အတိစိတ်ကလေးပညာပူသွားလို့မေတ္တမလို့ခေါ်တာအဲဒီတော့မဟာသောတာပန်ကြားနဲ့သုလာသောတာပန်ကြားဟာမေတ္တမလို့ခေါ်လိုက်တာတရားဓမ္မများစားတဲ့တော့မေတ္တမလို့ပါမှာမဟုတ်ဘူးသုလာသောတာပန်ရဲ့မဟာသောတာပန်ရဲ့ဒါပဲပါလိမ့်မယ်အဲ့ဒီတော့တရားဓမ္မများအဲ့ဒီမေတ္တိမာပေါ်တာပါလားအဲဓာတဘာကိုဓာတိနေပါကုန်စင်အောင်သိလိုက်တဲ့ညာအဆုံးအဆုံးလေးသံတတိအနာတာကိုသိတယ်ညာအဆုံးအစာကိုသိလိုက်တဲ့စိတ်ကလေးအဲ့ဒီတော့ဓာတိနေပါကုန်စင်အောင်သိတော့ယုံယုံနာကိုမြင်လာပြီဘယ်လိုမြင်လဲပညာပရမကွယ်လာလိမ့်မယ်သမာဓိကလည်းကောင်းလာတော့ခန္ဓာကိုယ်သုံးသလိုက်ပြီဆိုလို့ရှိရင်ဖြင့်သုလာသောတာပန်အမြင်သုလာသောတာပန်အသိအမြင်ကသံတတိအနာတ္တပဲမြင်တယ်အဲမဟာသောတာပန်သမာဓိကောင်းလာပြီဆိုရင်ခဏိကအနာတ္တမြင်နိုင်တယ်ဘယ်လိုမြင်မလဲတဲ့ဓာတိလေးပါးဤလက္ခဏာသဘောတရားဖြင့်အဲအသေးစိတ်ကြီးတော့ခဲလုံးများဥပမာလိုပေါ့အဲခဲလုံးများကောင်းကင်ကိုမြှောက်တင်လိုက်တဲ့အင်္ဂါမြင့်တက်သွားတယ်လို့အဲခန္ဓာကိုယ်မှာလည်းသူနေသူလာပဲဝေဒနာတစ်ခုဟာဖြင့်အသေးစိတ်ကြီးတော့သိတယ်ညာဘယ်လိုသိကြလဲတဲ့နည်းနည်းလေးပြင်လာတဲ့ခြင်းပင်ပြင်လာတဲ့ဆိုညာနာသိလိုက်တာပဲသိပြီပြတ်တာပဲအဲ့ဒီတဲ့ပူတင်လာတဲ့သိပြီပြတ်တာပဲအဲ့ဒီတဲ့ပူတင်လာတဲ့သိပြီပြတ်တာပဲအဲ့ဒီတော့ပြည့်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 အနာအပြက်ညာနဲ့ယုံနာမယ်အဲ့ဒီလိုပြည့်ပြည့်ကလေးအကိုအသေးစိတ်ပြီးတော့ခဏဖြစ်ခဏပြတ်တာကိုမြင်နေမြင်လဲမြင်တော့ယုံနာလို့ပွဲပြီးပညာလဲပညာမှန်သိတယ်ပရမလဲပရမမှန်သိတယ်ပရမနာလဲနာမှန်သိတယ်ဩဘယ်လိုမြင်လဲတဲ့မဟာသောတာပန်တို့အသိမဟာသောတာပန်တို့အမြင်ကယုံနာလဲပွဲတဲ့ယုတ်ကလဲပညာယုတ်အနာတာတို့ကြီးကလဲသတ္တနေလိမ့်မယ်ပရမထသဘာဝယုတ်ဖောက်ပြန်နေတာကလဲသတ္တနေလိမ့်မယ်ပရမထသဘာဝနာကလဲသတ္တနေလိမ့်မယ်အဲ့ဒီလိုယုံနာကိုပွဲနေမှာခန္ဓာကိုယ်သုံးသလိုက်တော့ယုတ်သတ္တနာသတ္တပရမထသဘာဝယုတ်ကသတ္တနေတော့ဩပညာယုတ်ကြီးကလဲသတ္တပါလားအဲပရမတ္ထသဘာဝယုတ်ဖောက်ပြနေတာကလည်းသတ္တပါလားသိမှုသဘောလေးကလည်းသတ္တပါလားဩခန္ဓာ၅ပါးယုတ်နာ၅ပါးဆိုတာဖောက်ပြနေပါလားနာမည်ယုတ်နဲ့ပေါင်းစုံလိုက်တဲ့အချိန်ကမှဝေရณะခန္ဓာပါလားအဲဝေရณะခန္ဓာသိဉ္ဇခန္ဓာကသိညာပေးနေပါလားဘယ်လိုပေးနေလဲနာရီပဲတိုက်တယ်ပဲထုံးတယ်ပဲဆိုတာဩငါကဘာလာသံတရတဲ့ကဆွတ်တလာတဲ့အတ္တဒိဋ္ဌိသက္ကာယအစွဲပါလားဘယ်မှာလဲယုတ်ကလည်းအထောက်ပြန်တာကသူသဘောပါလားနာငါလည်းညှို့စေတာတာကသူသဘောပါလားပညာယုတ်ကြီးအနာတ္တဒုံကြီးကလည်းသူသဘောပါလားယုတ်ကလည်းသတ္တနာငါလည်းသတ္တထောက်ပြန်နေတဲ့ယုတ်ကလည်းသတ္တပါလားအဲ့ဒီလိုအပိုင်အပြွဲနေရတယ်တရားဓမ္မအများ
မဟာသောတာပန်အများကခဏပြေခဏပြက်တာကိုမြင်နေမြတ်စွာဘုရားကိုရောမြတ်ကြီးကဘယ်လိုဟောထားလဲတဲ့ပရိပဌာန်တရား၄ပါးကြီးဟောထားတဲ့ကာယဝေဒနာစိတ်အတ္တမတဲ့ကာယတရိပဌာန်ကာယနုပါဒနာဝေဒနာတရိပဌာန်ဝေဒနာနုပါဒနာစိတ်တရိပဌာန်စိတ်နုပါဒနာဓမ္မတရိပဌာန်ဓမ္မနုပါဒနာကာယတရိပဌာန်ကာယနုပါဒနာကသောတာပန်ဝေဒနာတရိပဌာန်ဝေဒနာနုပါဒနာကသရဏံစိတ်တရိပဌာန်စိတ်နုပါဒနာကအနာရံဓမ္မတရိပဌာန်ဓမ္မနုပါဒနာကယဟန္တာအဲဒီတော့သံဃာဂမမြာခန္ဓာကိုယုံနာဖြစ်ပြတဘာဝတစ္ဆာကိုမဟာသောတာပန်ဤကခဏိကာအနတ္တကိုမြင်မီခန္ဓာကိုယ်ဘောကဖောက်ပြန်လာတဲ့ယုံနာနှစ်ပါးကတထတိဖြစ်တထတိပြက်ခဏဖြစ်ခဏပြက်နေတဲ့လက္ခဏာကိုမြင်မီခန္ဓာငါးပါးယုံနာနှစ်ပါးကိုလည်းမြင်မီခန္ဓာငါးပါးယုံနာနှစ်ပါးမြင်တော့ယုတ်တတဏ္ဏတတဝေဒနာတွေကလည်းတတအပိုက်အပြာကွဲနေတော့ပညာမှန်းနေသေးတယ်ပရမပရမမှန်းလည်းသေးတယ်ဩငါမြင်နေတာကပညာယုတ်ကြီးအနတ္တတို့ကြီးပါလားဒီယုတ်ကြီးငါကဘာမှသိတတ်တဲ့ရားမရှိပါလားမဟာသောတာပန်လို့ထင်ញုံတဲ့တရားတွေမေတ္တာတိစ္ဆာပွားများနေဘယ်လိုပွားများနေတဲ့ဩငါအခုမြင်နေတာအနာတ္တတို့ကြီးပါလားဒီအနာတ္တတို့ကြီးပေါ်မှာဥသိနေတာကအဲဝေရณะခန္ဓာရဲ့သင်ရဲ့ခန္ဓာရဲ့သင်္ခါရခန္ဓာရဲ့မနောဝိညာဉ်နဲ့ခန္ဓာရဲ့ဩနံခန္ဓာ၄ပါးပါလားခန္ဓာ၅ပါးယုတ်နာ၂ပါးပါလားအဲခန္ဓာ၅ပါးယုတ်နာ၂ပါးဖောက်ပြန်ဖြစ်ပြန်ဒီသဘာဝပါလားငါဆိုတာလည်းမရှိပါလားယုံနာတာရှိပါလားဖြစ်တာပါလားပြက်တာပါလားအဲ့ဒီလိုဖြစ်တာနဲ့ပြက်တာနဲ့မြင်နေပြီအဲ့ဒီလိုဖြစ်တာပြက်တာနဲ့မြင်ယုတ်ကလည်းသတ္တနာလလည်းသတ္တဝေဒနာတွေကလည်းသတ္တဖြစ်ပြီးဥပါဒဏ်ယုတ်ချုပ်ပြာနေကနဦးစိတ်ကလေးကသောတာပန်တို့ကတော့တရားဒဂမများဝိပဿနာညာအထင်ညာပဲရလိမ့်မယ်ဝိညာဉ်သိပဲရလိမ့်မယ်ဝိပဿနာညာပဲရှိသေးတယ်ပြင်ညာမဖြစ်သေးဘူးအဲ့ဒီတော့သောတာပန်တို့အတိတ်တွေအမြင်တွေကခန္ဓာကိုယ်ပေါ်မှာခဏိကအနာတ္တခဏဖြစ်ခဏပြတ်တာကိုသိနေပြီယောကနံကနာကြည်ပြီနံကနာကြည်တော့တရားဓမ္မများခန္ဓာကိုယ်သုံးသလိုက်တော့ခဏိကအနာတ္တမြင်တော့ကိုအစ္ဆတသန္ဓါကခဏဖြစ်ခဏပြတ်တာတွေမြင်နေတော့အပြင်ဘက်ကြာပြန်တော့လဲခဏဖြစ်ခဏပြတ်ကိုမြင်နေဘာဘယ်လိုမြင်နေလဲတဲ့ခဏပြေခဏပြေနေတော့မျက်စိကလည်းမြင်တယ်မြင်ပြီးပြက်တာပဲသိတော့တယ်နားကလည်းကြားပြီးကြားပြီးပြက်တာပဲသိတော့တယ်နားနှာခေါင်းကလည်းနမ်းပြီးနမ်းပြီးပြက်တာပဲသိတော့တယ်အဲလျှာကလည်းရတာနဲ့ပေါ့ဆောင်လိုက်တဲ့အချိန်ကမှစားပြီးသိလိုက်ပြီးသိပြီးပြက်သွားပဲသိလိုက်တော့တယ်တကား6ပါးကအာယုံ6ပါးဟာပြေခန္ဓာကိုယ်သုံးသလိုက်တော့ခဏပြေခဏပြက်တာတွေမြင်တယ်ခဏပြေခဏပြက်တာမြင်တော့တကား6ပေါက်ကအာယုံ6ပေါက်ဟာဖြင့်ဒကာဒကမများခဏမြင်ခဏပြက်ထားသည်ပြီခဏကြာခဏပြက်ပြီခဏနံခဏပြက်ပြီခဏသာခဏပြက်ပြီခဏတီခဏပြက်ပြီခဏသည်ခဏပြက်ပြီအဲ့ဒီလိုဖြစ်တာနဲ့ပြက်တာပဲမြင်နေတော့တယ်တလောကလုံးဟာပြက်တာနဲ့ပြက်တာနဲ့လူပြင်းကြီးကြီးလိုက်ကြတော့လည်းတလောကလုံးဖြစ်တာပဲပြက်တာပဲဒါပဲရှိတော့တယ်အဲနတ်ပြေကိုကြီးလိုက်ကြတော့လည်းဖြစ်တာနဲ့ပြက်တာနဲ့ဒါပဲမြင်တော့တယ်တလောကလုံးဘုံသောမှာဖြစ်ဖြစ်တာပဲပြက်တာပဲဒါမြင်တော့တယ်အဲ့ဒီလိုဖြစ်တာနဲ့ပြက်တာနဲ့တလောကလုံးဟာပြဲဘုံသောမှာဖြစ်ဖြစ်တာပြက်တာမြင်ပြီးဆိုလို့ရှိရင်ဖြစ်ကာယတိပ္ပံကာယနုပါဒနာဖြစ်ပြီးဘယ်လိုကာယတိပ္ပံကာယနုပါဒနာလဲတဲ့တရားဓမ္မများအမြင်စင်ကြဲမှသိစင်ကြဲမယ်အမြင်မစင်ကြဲရင်စိတ်ပဲတော့မှမစင်ကြဲဘူးအဲ့ဒီတော့တရားဓမ္မများသောတာပန်တို့အမြင်သောတာပန်တို့အသိကခန္ဓာကိုယ်ပရမထသဘာဝယုတ်ခန္ဓာ၅ပါးမြင်ပြီးသစ္စာ၄ပါးတရားတော်များကြည့်ရသည်ဘယ်လိုသစ္စာ၄ပါးတရားတော်များကြည့်ရသလဲတဲ့ဩခန္ဓာ၅ပါးပရမထသဘာဝယုတ်သဘာဝနာဖောက်ပြန်လာပြီဆိုရင်ယုတ်နဲ့နာနဲ့တထတိဖြစ်ပါလားတထတိဖြစ်လာတာသူတော်ပါလားသူတော်ဟာဖြစ်အဲငါရတာတွေ့ကန့်နေတာနာရင်စိုက်တဲ့ထုံနေခြင်းနဲ့ဆိုတာက
တင်ညာပါလားတင်ညာလွတ်သွားလိမ့်မယ်တရားဓမ္မများအခုခန္ဓာကိုယ်ပေါ်မှာတင်ညာလွတ်ကြပါလားတင်ညာလွတ်ပြီဆိုရင်တစ်နေ့လုံးထိုင်လို့လည်းဘာမှမဖြစ်တော့ဘူးအဲ့ဒီတော့တင်ညာမလွတ်ကြလို့ခံနေကြရတာအဲ့ဒီတော့တရားဓမ္မများတင်ညာလိမ့်ညာမခံရနဲ့ယုတ်တာသူ့သဘောနဲ့သူ့ဖောက်ပြနေတာနာငါသူ့သဘောနဲ့သူ့ညွတ်နေတာပညာယုတ်ကြီးကလည်းသူ့သဘောနဲ့သူ့ပဲပညာယုတ်ကြီးကလည်းဘာမှသိတာတရားမရှိဘူးအဲ့ဒီတော့ဒကာဒကမများသစ္စာ၄ပါးတရားတော်များကြီးဟာပြခန္ဓာ၅ပါးမြင်လိုက်တဲ့အပြိုင်နဲ့တည်းသိအမှလော့ပြီယုတ်ဤဖောက်ပြန်လာတဲ့ဝေဒနာသူ့သဘောနဲ့သူဖြစ်နေပြီယုတ်ကလည်းသတ္တဉာဏ်ကလည်းသတ္တပညာယုတ်ကြီးကသတ္တပါလားသူ့သဘောသူ့အတိတ်အဆောင်နေတဲ့ယုံနာနှစ်ပါးပါလားအဲ့ဒီလိုဉာဏ်မြင်ရတယ်အဲ့ဒီဉာဏ်မြင်တာကအထင်ညာမဲ့ရှိသေးတဲ့ဝိညာဉ်သိလို့ခေါ်တယ်အဲ့ဒါကပညာမဟုတ်သေးဘူးဝိပဿနာဉာဏ်မဲ့ရသေးတယ်အဲ့ဒီတော့တရားဓမ္မများခန္ဓာ၅ပါးယုံနာ၅ပါးကိုခန္ဓာ၅ပါးတကယ်အစ်မြင်ပြီဆိုရင်နိဗ္ဗာန်ရပါတယ်အဲ့ဒီတော့တရားဓမ္မများယုံနာ၅ပါးကသစ္စာလေးပါးတရားတော်များကြည့်ဟာပြီဩဒီယုံနဲ့ဒီနာဖြစ်လာပြီဆိုရင်ဒုက္ခသစ္စာလေးပါလားဒီယုံနဲ့ဒီနာမဖြစ်လို့ရှိရင်ဒုက္ခပါလားလို့ဒုက္ခမြင်တော့ဒုက္ခမြင်နေဒုက္ခအဆုံးလည်းတွင်းပြီအဲ့ဒီတော့ဒုက္ခဝေဒနာကဒုက္ခဝေဒနာရဲ့ဒုက္ခဝေဒနာရဲ့ဒီနှစ်ပါးပဲနာနာခံစားဒုက္ခဝေဒနာတွေ့တော့ဒီဒုက္ခဝေဒနာကိုသမာဓိကလည်းကောင်းလာတော့တရားဓမ္မများသောတာပန်တို့ကတော့သမာဓိနှစ်ကြာပါလောက်ရလိမ့်မယ်သောတာပန်တို့ကအထင်ညာလို့ခေါ်ရဝိညာဉ်လို့ခေါ်ရအဲဒါသောတာပန်ပရမအတိလို့ခေါ်ရအဲဒါကပရမဆိုတာများစွာဘုရားကိုတော်များကြည့်တာအဝေဒနာဒီညာလို့ဟောထားတယ်အဲ့ဒီလိုညာသိတာကပညာသိမဟုတ်သေးဘူးဒကာဒကမများဝိညာဉ်သိလို့ဟောတယ်ညာသိကိုပညာမဟုတ်သေးဘူးအဲ့ဒီတော့ဒကာဒကမများသောတာပန်တို့ကအထင်ညာပဲရသေးတယ်ကိုယ်ကိုယ်ကိုစွဲတဲ့အာတ္တဒိဋ္ဌိသက္ကာယအစွဲကြီးဟာကမ္ဘာလာကျန်တည့်ရက်တည်းကစွဲထားတဲ့အစွဲကြီးဟာနာနာရေနာတိုက်ကျင်းငါထုံနေငါကျင်းနေငါအောင်နေငါပြတ်တဲ့တဏှာလာစွဲနေတဲ့အစွဲကြီးထုံလိုက်ပြီးအဲ့ဒီကျုံလိုက်ရတဲ့ပညာရှိတဲ့တိတ်လို့သွားပြီးအနုတရားပယ်လိုက်ရပြီသိနေတာပညာလုံးလို့ပြောနေတာသာဓကမများဒီပညာလုံးလို့အပယ်လေးပါပညာရတာအဲ့ဒီတော့ဒီသတ္တဗာလို့အမည်ပေါ်တာဗာလို့အဒီကပရမတ္ထသဘာဝယုတ်သဘာဝနာကိုအနုတရားရှိလို့သာပယ်ပါလိုက်ပြီဘယ်လိုပယ်သားလိုက်လဲနာထင်မရှိတော့ဘူးယေကလည်းသတ္တနာလည်းသတ္တပညာရင်ကြည့်တာသတ္တပညာသိတဲ့တိတ်မရှိတော်ကိုသေဘဘောကိုဆောင်းနေပါလားလို့သဘာဝလက္ခဏာမြင်နေယုတ်ကံအနန္တဘာဝမြင်နေဘယ်လိုမြင်ရတာဩပထဝီယုတ်ကလည်းသူဘောနဲ့သူပါလားအာဘောယုတ်ကလည်းသူဘောနဲ့သူပါလားသင်္ခောယုတ်ကလည်းသူဘောနဲ့သူပါလားဘူဟာယောယုတ်ကလည်းသူဘောနဲ့သူပါလားသဘောလက္ခဏာကိုမြင်နေဩဒါသဘောဓာတ်ဆောင်နေပါလားပထဝီဓာတ်ကလည်းသူဘောသူဆောင်နေသူနဲ့ယုတ်ကလည်းသူနဲ့သဘာဝသူဆောင်နေတောင်းနေယုတ်ကလည်းတောင်းနေတဲ့တောင်းနေတဲ့ဘောသူဆောင်နေကျင်းနဲ့ယုတ်ကလည်းကျင်းနဲ့သဘောသူဆောင်နေထုံနဲ့ယုတ်ကလည်းထုံနဲ့သဘောသူဆောင်နေအောက်နဲ့ယုတ်ကလည်းအောက်နဲ့သဘောသူဆောင်နေတိုက်တဲ့ယုတ်ကလည်းတိုက်တဲ့သဘောသူဆောင်နေကြာကြီးလူကသူ့သဘောသူဆောင်နေတဲ့ယုတ်ပါလားနာငါလည်းယုတ်ဖောက်ကြမှာပြီမူလေပေါ်ပြီဝေဒနာခံစားတယ်နာမလားနာငါလည်းသတ္တပါလားယုတ်ကလည်းသတ္တပါလားပြညာရင်ကြီးကလည်းသတ္တပါလားအဲ့ဒီအပိုင်းအပြောင်းတွေရတဲ့ညာဝဲရတဲ့သိရတဲ့သိကလေးအဲ့ဒီလိုခန္ဓာကိုယ်ပေါ်မှာယုံနာနှပါတတ်တာပြည့်ပြည့်ပါရဒါကမှများခန္ဓာကိုယ်ပေါ်မှာခန္ဓာလားဗာယုံနာနှပါမြင်လိုက်ပြီဆိုရင်သိရင်ပြခဏိကအနာတာကိုမြင်ပြီးအထင်ကြီးရပြီဒီလိုများရလဲခန္ဓာကိုယ်ပေါ်မှာခဏပြေခဏပြတ်တာမြင်ပြီးဓာတ်ကြီးနေပါ၏အာယုံလေးပြုတ်လိုက်တာပထမယုတ်တယ်လားလဲမြင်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 ပြတ်သွားတာပဲအာဘောယုတ်တယ်လားလဲခဏပြေခဏပြတ်သွားတာပဲသိသောယုတ်တယ်ပြတ်လာလဲခဏပြေခဏပြတ်သွားတာပဲဘူဟာယောယုတ်ပြတ်လာလဲခဏပြေခဏပြတ်သွားတာပဲအဲဒီလိုဓာတ်ကြီးလေးပါ၏ခဏပြေခဏပြတ်တာမြင်ပြီးခဏိကအနာတာမြင်ပြီးအဲဒီလိုခန္ဓာကိုယ်သုံးသလိုက်တော့ခဏိကအနာတာမြင်တော့မြင်လာကိုယ်လည်းခဏပြတ်သွားကြမေးကြားတာလည်းပြတ်သွားကြမေးနာတာလည်းပြတ်သွားကြမေးကြားတာလည်းပြတ်သွားကြမေးထေတာလည်းပြတ်သွားကြမေးသိတာလည်းပြတ်သွားကြမေးအဲဒီတော့ဒကာဒကာမများကာယပရိပဌာန်ကာယနုပါဒနာတဲ့
အဲ့ဒီတော့ကာယသတိပဋ္ဌာန်ကာယ ानु ပါဒနာဆိုတာကတော့ဘောတာဘာနုအတိဘောတာဘာနုအမြင်အဲ့ဒီတော့ကာယသတိပဋ္ဌာန်ဆိုတာတရားကမများမဟာဘောတာဘာနုသိတဲ့အတိတွေအမြင်တွေမြင်တာကိုသိလိုက်တဲ့ငါမြင်နေငါကြားတယ်လည်းမရှိတော့ဘူးတရားကမများမြင်တာနဲ့ပြတ်သွားပြန်ပြီကြားတာနဲ့ပြတ်သွားပြန်ပြီနာနာနဲ့ပြတ်သွားပြန်ပြီစားတာနဲ့ပြတ်သွားပြန်ပြီသိတာနဲ့ပြတ်သွားပြန်ပြီသိတာနဲ့ပြတ်သွားပြန်ပြီအဲ့ဒီတော့ကာယသတိပဋ္ဌာန်ကာယ ानु ပါဒနာဖြစ်ပြီတလောကလုံးဖြစ်တာနဲ့ပြက်တာနဲ့မြင်ပြီအဲ့ဒီတော့ဖြစ်တာနဲ့ပြက်တာနဲ့မြင်တော့သမထဝိပဿနာတဲ့သမာဓိပညာတဲ့ဒကာဒကာမများသမာဓိပညာဆိုတာကတော့ဒကာဒကာမများသောတာပန်တို့ကသီလရဲ့သမာဓိရဲ့ပညာရဲ့ဖြစ်ပြီးဘယ်လိုသီလသမာဓိပညာဖြစ်တယ်လဲတဲ့ဣန္ဒြိယသံဝရသီလနဲ့လုံးပြီးငါမြင်နဲ့မရှိတော့ဘူးငါကြားနဲ့မရှိတော့ဘူးငါနာနဲ့မရှိတော့ဘူးငါစားနဲ့မရှိတော့ဘူးငါထိနဲ့မရှိတော့ဘူးငါသိတယ်မရှိတော့ဘူးဘာကြောင့်ဒီလိုမသိတယ်မရှိတယ်လဲဆိုရင်ဒကာဒကာမများသီလသမာဓိပညာဖြစ်ပြီးဘယ်လိုသီလသမာဓိပညာဖြစ်တယ်တဲ့မြင်တာလေးကိုသိယုံနဲ့သိလိုက်တဲ့မြင်တာပြက်တာသိလိုက်တဲ့မြင်တာလေးသိလိုက်တာကသမာဓိလို့ခေါ်တယ်သမထလို့ခေါ်တယ်မြင်တာလေးသိလိုက်တာကသမာဓိပြက်တာလေးသိလိုက်တာကဝိပဿနာလို့ခေါ်တယ်ကြားတာလေးသိလိုက်တာကသမာဓိလို့ခေါ်တယ်ကြားတာလေးပြက်တာသိလိုက်တာကဝိပဿနာခေါ်တယ်နာနာလေးသိလိုက်တာကသမာဓိလို့ခေါ်တယ်နာနာပြက်သွားတာသိလိုက်တာကဝိပဿနာခေါ်တယ်စားတာလေးသိလိုက်တာကသမာဓိလို့ခေါ်တယ်စားတာပြက်သွားတာသိလိုက်တာကဝိပဿနာခေါ်တယ်ထိတာလေးသိလိုက်တာကသမာဓိလို့ခေါ်တယ်ထိစိတ်ထိတာလေးပြက်သွားတာကဝိပဿနာလို့ခေါ်တယ်သိစိတ်ကလေးသိလိုက်တာကသမာဓိလို့ခေါ်တယ်သိစိတ်ကလေးပြက်သွားတာကဝိပဿနာလို့ခေါ်တယ်သမာဓိနဲ့ပညာဟောသမာဓိနဲ့ပညာနဲ့လာလေအောင်မယ်သမာဓိနဲ့ပညာတဲ့မြင်တာလေးသိလိုက်တာကသမာဓိလို့ခေါ်တယ်ပြက်တာလေးသိလိုက်တာကပညာရတယ်အဲကြားတာလေးသိလိုက်တာကသမာဓိကိုခေါ်တယ်ကြားတာလေးပြတ်သွားတာသိလိုက်တာကဝိဇ္ဇာဉာဏ်ပညာနာနာလေးသိလိုက်တာကသမာဓိကိုခေါ်တယ်နာနာလေးပြတ်သွားတာသိလိုက်တာကပညာဝိဇ္ဇာဉာဏ်စားတာလေးသိလိုက်တာကသမာဓိကိုခေါ်တယ်စားတာပြတ်သွားတာသိလိုက်တာကဝိဇ္ဇာဉာဏ်ပညာထိတာလေးသိလိုက်တာကသမာဓိကိုခေါ်တယ်ထိတာလေးပြတ်သွားတာကဝိဇ္ဇာဉာဏ်ပညာသိစိတ်ကလေးသိလိုက်တာကသမာဓိကိုခေါ်တယ်သိစိတ်ကလေးပြတ်သွားတာသိလိုက်တာကဝိဇ္ဇာဉာဏ်ပညာအဲ့ဒီတော့တရား၆ပါးကအာယုံ၆ပါးကမြင်တာနဲ့လည်းပြတ်သွားပြီးကြားတာနဲ့လည်းပြတ်သွားပြီးနာနာနဲ့လည်းပြတ်သွားပြီးစားတာနဲ့လည်းပြတ်သွားပြီးထိတာနဲ့လည်းပြတ်သွားပြီးအဲ့ဒီတော့ဒီလိုဖြစ်တာပဲပြတ်တာပဲတလောကလုံးဟာဖြစ်ဖြစ်တာနဲ့ပြတ်တာနဲ့ဒါပဲမြင်နေတော့တဲ့တရားဒကမများငါမြင်နေလည်းမရှိတော့ဘူးမြင်ပြီးပြတ်သွားတာပဲသိတော့ပြတ်တာပဲပြီးတော့တဲ့ကြားတာနဲ့လည်းပြတ်တာပဲနာနာနဲ့လည်းပြတ်တာပဲစားတာနဲ့လည်းပြတ်တာပဲဖြစ်တာနဲ့ပြတ်တာနဲ့အဲ့ဒါကာယသတိပဋ္ဌာန်ကာယ ानु ပါဒနာဖြစ်ပြီးသောတာပန်တို့အတိသောတာပန်တို့အမြင်လို့ခေါ်တယ်။အဲ့သောတာပန်တို့ကတော့ဒကာဒကမများတလောကလုံးဟာဖြစ်တာနဲ့ပြတ်တာနဲ့မြတ်စွာဘုရားထားတဲ့သတိပဋ္ဌာန်တရား၄ပါးရှိတာပဲမဟုတ်လားဒကာဒကမများအဲ့ဒီတော့ကာယသတိပဋ္ဌာန်ကာယ ानु ပါဒနာသောတာပန်ဝေဒနာသတိပဋ္ဌာန်ဝေဒနာ ानु ပါဒနာကသရဂံစေတသတိပဋ္ဌာန်စေတ ानु ပါဒနာကအနာဂံယဓမ္မသတိပဋ္ဌာန်ဓမ္မ ानु ပါဒနာကယဟန္တာအဲ့ဒီတော့ဒကာဒကမများတလောကလုံးမှာဖြစ်ဖြစ်တာနဲ့ပြစ်တာနဲ့ပြစ်တာနဲ့ပြစ်တာနဲ့ဒါပဲမြင်နေတော့တဲ့သောတာပန်လုံးကကာယသတိပဋ္ဌာန်ကကာယ ानु ပါဒနာဖြစ်ပြီးဘလဘွားဝိပါဒနာမှန်သွားဖြစ်ပြီးဘလဘွားဝိပါဒနာဆိုတာမြင်နာနဲ့ပြည့်ပြီးတလောကလုံးမှာဖြစ်မြင်ငါမြင်နဲ့ငါကြားတယ်ငါနာနဲ့ငါစားတယ်ငါထိတယ်ငါသိတယ်ဆိုတာမရှိတော့ဘူးအဲ့ဒီတော့ဒကာဒကမများငါလုံးဝပြုတ်သွားပြီအဲ့ငါလုံးဝပြုတ်သွားပြီဖြစ်တာပဲပြစ်တာပဲယုံနာမယ်ရှိတော့တယ်အဲ့ဒီတော့ဒကာဒကမများသောတာပန်တို့အတိကတော့အထင်းဉာဏ်ဝိညာဉ်သိလို့ခေါ်တယ်အဲ့ဒီဝိညာဉ်သိဆိုတာနာသိလို့ခေါ်တယ်ဝေဒနာဖြစ်တာပြစ်တာခဏဖြစ်ခဏပြစ်သိတာကနာငါသိတာအဲ့ဒါကနာသိမဟုတ်လို့ဝိညာဉ်သိလို့ခေါ်တယ်ပညာသိရဲ့ဝိညာဉ်သိရဲ့ပညာသိရဲ့အသိသုံးမျိုးရှိတယ်အဲ့ဒီတော့အောက်သောတာပန်ရဲ့တရားခံရဲ့ဝိပဿနာဉာဏ်ပဲရအောင်မယ်ပညာမဖြစ်သေးဘူးတရားဓမ္မများအခုတရားဓမ္မများစာရီကိုကြည့်နေပြီစာ
อาศัยเนี่ยปัญญาเนี่ยปัญญาไม่ได้จ้าเนี่ยขันธ์ก็โสดาบันนี้เจ้ามาวิญญาณได้สิเลยตรากันเจ้ามาเอออุปาทานญาณไม่อย่าได้แต่ปัญญาไม่ผิดผู้อนาคันนี้จ้ามาปัญญาเนี่ยปัญญาได้ไหนเนี่ยเตียฤไอ้นี่รอสังฆธรรมเนี่ยโสดาบันโลกกายะตริทังกายะอุปาทานว่าตรากันโลกเอเวทนาตริปชาเวทนาอุปาทานโสดาบันโลกอมญโสดาบันโลกอติกาตโลกาลงจิตฐานเนี่ยเจตานะเวดาเวสิโรเดนัตถีโกจิไลจันเนจิไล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 นัตถีโกละเอจิตถาเจตาเวลุโลกายิเดจิตถาเจตาเวตโลกาลงจิตถาเนจิตถาเดยุงนันโดอิจิตถาเจตาเวสิโรเดเอดิโกนาหะผิดควนมะยะรอบุผิดปิยะผิดวาระเวสิโรเดเอดอยุงนันโดอิตถะทิผิดตถะทิเจเจตโบเตยาลิตุยปินาอายุมันสิเยเอดิโกสกาธรรมะยะโสตาวานุกาโรอะเถญญาวิญญาณดีโลขอเรวิปัสสนาญาณโลขอเรเอจิตตาเวจิตตาเวอีรอเรงาสุระไม่ฉิรอกูงานาเรงาไก่กินาทุ่งเนงาจินเนเวทนาเรปอลาเลจิตตาเวจิตตาเวอีรอเรงานาเรงาไก่กินาทุ่งเนงาจินเนงาอ่องเนงาจัดเรงาปูเรงาอีเรงาหลุบเรงายั่วเรไม่ฉิรอกูเบฉิรอมเลงาสุระลงว่าไม่ฉิรอกูตะกายาทิฏฐิอซวยีปยုတ်วาบียงนาเบเมียนเนบียงนาอมันเมียนอมันติเลยအမှန်မြင်မှာအမှန်သိနိုင်တဲ့တရားတွေတရားဓမ္မများအဲ့ဒီတော့သောတာပန်လို့အရိသောတာပန်လို့အမြင်ကဝိညာဉ်သိလို့ခေါ်တဲ့ပညာသိမဟုတ်သေးဘူးအဲ့ဒီတော့သောတာပန်လို့အသိသောတာပန်လို့ကတော့ပမာတိကတော့မှတ်ကြသားလောင်ယူရတဲ့မြတ်စွာဘုရားကိုတော်မြတ်ကြီးကရုပ်ရဲ့နာမ်ပြက်လို့ဒီလိုဟောတာတဲ့အဲ့ဒီတော့တရားဓမ္မများသောတာပန်ကဝိညာဉ်သိနာမ်ပြက်လို့ခေါ်တဲ့အဲ့သဘာဝတို့ကရုပ်ရဲ့အမြင်လေးအောင်ပဲဘယ်လိုမြင်မလဲဒုက္ခဝေဒနာဒုက္ခဝေဒနာရှိတယ်တရားဓမ္မများအနန္တရားဟာဖြင့်ဒုက္ခဝေဒနာတော့မခံစားခြင်းမို့ဒုက္ခဝေဒနာတော့တလက်စားကြည့်ခံစားနေတယ်ဘယ်ဒုက္ခဝေဒနာလဲအာယုံ၆ပါးနောက်လိုက်ပြီးတော့မျက်စိအာယုံနေနာအာယုံနေနှာခေါင်းအာယုံနေပါးစပ်အာယုံနေကိုယ်အတွေ့အာယုံနေမနောအာယုံနေဒီအာယုံနေနောက်ကိုတလက်စားကြည့်လိုက်ပြီးတော့ခံစားနေတာကဒုက္ခဝေဒနာခေါ်တယ်ဝေဒနာဝေဒနာမှန်ပြီလို့ရှိရင်နိဗ္ဗာန်မျက်မှောင်ပြုနိုင်တဲ့အဲ့ဒီတော့အဲသောတာပန်လို့ကတော့ပရမတ္ထသဘာဝရုပ်ကိုတရားဓမ္မများသစ္စာလေးပါပိုင်းနိုင်တယ်ခန္ဓာလားပါမြင်မြင်သရဂန်လို့ကရုပ်ပြကိုမြင်လေကုန်ပဲအဲဘယ်လိုမြင်မလဲတဲ့သောတာပန်လို့သမာဓိကမကြသာသရဂန်လို့သမာဓိကလေးကြသာလောက်ယူရလိမ့်မယ်သရဂန်လို့ကမြတ်စွာဘုရားကိုတော်များကြည့်တာတချို့ကတော့ပဲလို့ပြောလေပြောတာရှိလားတို့ကတော့စိတ်သာတိပ္ပံပါပဲလို့အဲ့ဒီလိုပြောလေပြောတာရှိတယ်စိတ်ကလေးကိုဘယ်လိုရှုနိုင်တဲ့တရားလဲအနာဂါမိကြမှာစိတ်ကလေးစိတ်ကိုနိုင်တာအနာဂါမိကြမှာစိတ်ကိုနိုင်တဲ့တရားဒီစိတ်သာတိပ္ပံစိတ်သာနုပါဒနာဖြစ်တယ်အဲ့ဒီတော့သောတာပန်ကအထင်ညာဝိညာဉ်လေးခေါ်တယ်သရဂံတော်ကရုပ်ရဲ့ကြည့်မြင်ရလေးဥပမာပဲနံပြည့်ရုပ်ရဲ့နံကနရုပ်ကနာတဲ့မြတ်စွာဘုရားဟောထားတဲ့အဲ့ဒီတော့ဒကာဒကမများနံပြည့်ဆိုတာပရမပြည့်လို့ဟောတယ်ယုတ်ပြဲဆိုတာပညာအခင်းအနာတတို့ကိုပြတ်ကြရလေဥမဲအဲ့ဒီတော့အဲသရဂန်တို့ကသမာဓိလေးချက်သားလောက်ရလာပြီဆိုတော့အတမာဓိကောင်းတော့ခန္ဓာကိုယ်ကြီးကိုမြင်ရရလေဥမဲဒီပညာယုတ်ကြီးဟာဘယ်လိုမြင်ရမလဲတဲ့ယဉ်ယုတ်ကြီးဆိုင်ခင်းဒီလိုသူပွက်နေတာမြင်ရလေခန္ဓာတကြီးဟာဆယ်ရဲ့ဆန်းရဲ့သားတဲ့မသာကြီးလို့မျက်စိကြီးတွေကလည်းယုတ်ကြလို့ဗိုက်ကြီးကလည်းထောင်းလို့တွေးတွေပြီးပြီးယုတ်ကြလို့ဒီလိုမြင်နေရာလေးနဲ့ခန္ဓာတကြီးကအနာတွေအနာဟောင်းများလို့ပိုးလောက်တဲ့တစ်ဖြစ်ဖြစ်နဲ့နားကကပတိနားကကြားကြလို့ပိုးလောက်တဲ့စားနေကြလို့မြင်ကြရလေနဲ့ခန္ဓာတကြီးမိလေးလောင်ကျွမ်းပြီးတော့တဟောင်းဟောင်းနဲ့မိဘများလှော့လိုက်ကြလို့ခန္ဓာတကြီးလောင်ကျွမ်းနေတာလည်းမြင်ရလေမဲ့ဓာတ်ကြီးလေးပါးဟာပြန်ပထဝီဓာတ်ကတက်လိုက်အာဘောဓာတ်ကတက်လိုက်ဒေသောဓာတ်ကတက်လိုက်ဝါယောဓာတ်ကတက်လိုက်နဲ့ဓာတ်ကြီးလေးပါးကပြညာယုတ်ကြီးတာပြင်းနဲ့တော်တော်ကြာမိလေးလာလိုက်ဟိုဟိုနဲ့လောင်လာလိုက်တော့ကြခန္ဓာတကြီးဖြီးဆိုပွားပြီးတော့မျက်စိကြီးတွေကလိုယုတ်ကြမိတ်ကြီးတွေကဖုံးပြီးတော့အဲဒီလိုမြင်နေကြရလိမ့်မယ်ရုပ်ပြကြီးမြင်ပြီးတချို့တရားဌာနတွေမှာဘယ်လိုပြောကြလဲတဲ့အဲနာမ်ပြရုပ်ပြလို့ညတ်စွာဘုရားကိုတော်မြတ်ကြီးကဟောထားပါလေနဲ့သမထဝိပဿနာလို့ဟောထားပါလေသားနဲ့ဒီပညာယုတ်ကြီးပုံရက်ထားမြင်လို့ဆိုဒါကပညာတွေပယ်လိုက်တယ်မဟုတ်ဘူးတဲ့အဲဒါပရမတ်နဲ့ပညာနဲ့မသိလို့ဒါကဓမ္မများပယ်ခိုင်းလိုက်တာအတိတ်ကာလတုန်းက
နာကမ္မထာယုကမ္မထာနာဌာနာရှိရအတိတ်ကာလတုန်းကအာဟုကအာဟုဘကမ္မထာရှိလာတဲ့ပုဂ္ဂိုလ်အခုပရိပါဒနမိတ်တရားထိုင်လိုက်တော့အာဟုဝယုကြည်ပေါ်လာတယ်အတိတ်ကာလတုန်းကနာကမ္မထာရှိလာတဲ့ပုဂ္ဂိုလ်ကြတော့ဝိမလာရင်းမြင်ရတယ်အဲဒီတော့နာကမ္မထာယုကမ္မထာဒီနဌာနာပဲရှိတယ်ဒီယုံနဲ့ဒီနာနဌာနာပဲရှိတယ်အဲဒီတော့ဒကာဒကမများနာကမ္မထာကနာကနာဖြစ်ပြက်ကနာကြည့်ပြီးယုတ်ကိုကူရတယ်ယုတ်ဖြစ်ပြက်ယုတ်ကနာကြည့်ပြီးနာဖြစ်ပြက်ကူရတယ်အတိတ်ကာလတော့ကပြိပါကနမိတ်ခဲအဲဒီတော့တရားဌာနဒီမှာမြင်လာတွေကိုပယ်လိုက်ကြများစွာပြကိုတော်များကြည့်တာမြင်လာလဲပရမဖဲကြားရလဲပရမဖဲနာနာလဲပရမဖဲစားရလဲပရမဖဲထိရလဲပရမဖဲသိရလဲပရမဖဲတရား၆ပါးကအာယုံ၆ပါးကပြည့်မြင်လာလဲတရားပဲကြားရလဲတရားပဲနာနာလဲတရားပဲစားရလဲတရားပဲထိရလဲတရားပဲသိရလဲတရားပဲတရား၆ပါးကအာယုံ၆ပါးကပြည့်အကုန်လုံးတရားကြီးပြင်မာလျက်သားနဲ့ပညာတိပယ်လိုက်ဆိုတော့ပရိပါဒနမိတ်အတိတ်ကာလတုန်းကအနတ္တလက္ခဏာရှုလာတဲ့အတုပါသမထာရှုလာတဲ့ပုဂ္ဂိုလ်အခုအတုပါသမထာပေါ်လာတော့ဒါတွေကပညာတိပယ်လိုက်ပရမတ်ကိုအထင်ကြီးနေပရမတ်သာနေအတ္တဒိဋ္ဌိသက်ကာယအစွဲဖြစ်ပြီးပရမဏပညာနဲ့နှစ်ခုစွာနေတာကိုမသိဘူးပညာပရမလည်းမကွဲဘူးပညာပရမတွေ့ပြီးတော့သိရမှာသမုဒိသစ္စာပရမသစ္စာနဲ့နဲ့တွေ့ပြရလိမ့်မယ်သမုဒိသစ္စာကိုလည်းသိရပရမသစ္စာကိုလည်းသိရအဲ့ဒီတော့ပညာကိုပယ်လို့လာတော့ပရမပယ်တော့မှာမပေါ်ဘူးအဲ့ဒီတော့ဒကာဒကမများသောတာပန်ကတော့အထင်ညာဝိညာဉ်သိလို့ခေါ်တယ်ရာဂံတော့ရုပ်ပြည့်မြင်ရလေဥမေနံပြည့်ရုပ်ပြည့်လို့များစွာဘုရားဟောထားတဲ့အဲ့ဒီတော့နံကနာခြေသွားတော့ရုပ်ကိုကိုးပြီးရုပ်ကရုပ်ကနာခြေရင်နံကိုကိုးရဲ့အဲ့ဒီတော့အတိတ်ကာလတုန်းကပရိပါဒနမိတ်ဆိုတာကပါရတယ်အတိတ်ကယုကမထန်ချူလာရင်အခုရုပ်ကိုမြင်ရတယ်အတိတ်ကာလနံကမထန်ချူလာတော့အခုပြစ္ဆုတ်ပံကာလနံကိုအရင်မြင်ရတယ်နံကနာခြေပြီးရုပ်ကိုကိုးရတယ်ရုပ်ကနာခြေပြီးနံကိုကိုးရတယ်ယုံနာနှစ်ပါးတုံဆုံးအနိဗ္ဗာန်သွားနိုင်ရဲ့အနုမောတချို့ကတော့ပြောနေပြောတာရှိတဲ့တို့ကတော့စိတ်အနုပါဒနာပဲတဲ့ပြောနေပြောတာရှိကြတဲ့စိတ်ကလေးကိုဘယ်လိုရှုလို့ရလဲတဲ့နာမည်ရုပ်နဲ့ဟာပြဲရုပ်ကိုအမည်ပြုလို့ပြီးမှရှုနိုင်တယ်တရားတဲ့တို့ကတော့စိတ်အနုပါဒနာယဉ်ကျေးရှုတဲ့ပုဂ္ဂိုလ်ကြတော့ရုပ်ကိုမြင်ပြီးတော့ရှုရတယ်တရားတွေနာဆိုတာကဘလို့မှရှုနိုင်လဲတရားမဟုတ်ဘူးဒါကဓမ္မများဒီလိုပြည့်ကြီးမှထားတကယ်တာကကာယဝေဒနာစိတ်ဓမ္မကာယပရိပဌာဝေဒနာပရိပဌာစိတ်ဒါပဋိပန္နမာတိဒါဒီလူကြီးမှာကဲတိပဋ္ဌာန်တရားယုတ်ဝေရဏရှုမှာဒါလည်းဉာဏ်ဉာဏ်တရားရကြမယ်စိတ်ဓာတ်တိပဋ္ဌာန်ဆိုတာကနတ်ပြည်မှာရှုတဲ့တရားတွေနတ်ပြည်ဆိုတာယုတ်ဝေရဏကမရှိဘူးနာဝေရဏရှိတယ်လူပြည်မှာယုတ်ဝေရဏကကျမ်းတယ်အဲ့ဒီတော့လူပြည်မှာကာယတိပဋ္ဌာန်ဝေရဏတိပဋ္ဌာန်စိတ်ဓာတ်တိပဋ္ဌာန်ဓမ္မတိပဋ္ဌာန်ညာစွာဘုရားကိုတော်မြတ်ကြီးကတိပဋ္ဌာန်တရားလေးပါတရားတော်မြတ်ကြီးသာတခဲ့တယ်အဲ့ဒီတော့နာမ်ပြည့်ယုတ်ပြည့်ပြည့်စွာပြန်ဟောတာတဲ့အဲ့ဒီတော့သရဂံလောကပမာတိကလည်းလေးချာတာလောက်ရလာတော့ဒကာဒကမများခန္ဓာတကြီးပုံပြက်ပြီပညာယုတ်ကြီးပုံပြက်ပြီအဲ့ဒီတော့ဒကာဒကမများစာထဲမှာတော့သရဂံများဟာဖြင့်ကာမကိလေသာခေါင်းပါတယ်လို့အဲ့ဒီလိုစာထဲကပြောတယ်ဘယ်လိုမြင်လို့ဘယ်လိုသိလို့ခေါင်းပါတာတော့ဒီလိုမေးလိုက်လို့ရှင်ပရမမှာကြောက်တိုက်လိုက်လိမ့်မယ်အဲ့ဒီတော့ပောတာပန်ကနာမည်ကိုခေါ်တယ်ပောသရဂံကရုပ်ပြည့်ကိုမြင်ရလေအုံးမဲ့အဲသရဂံတို့ကတော့အဲဘယ်လိုဟာကိလေသာရှိကြလဲကဲကျူတဲ့ဒုက္ခဝေဒနာကိုဆွဲနေတဲ့အဆွဲတွေဖြူနေတယ်ချိုးနေလာတယ်ပဲဝါတယ်ပဲဒါပဲကိလေသာအာယုန်တွေသရဂံတို့ကအဲ့ဒီဖြူတာတွေချောတာတွေလှတာတွေကိုမြင်နေတာသိနေတာအဲ့ဒီဖြူတာချောတာကိုပုံပြက်နေမယ်ပညာယုတ်ကြီးပုံပြက်တော့မှဒကာဒကာမဖြူတာလည်းမတွေ့တော့ဘူးမဲတာလည်းမတွေ့တော့ဘူးအပေါ်အသောကြီးတွေ့ပြီအပေါ်အသောကြီးတွေ့တော့မှအဲစာထဲမှာတော့သရဂံတို့ဟာဖြင့်ကာမကိလေသာခေါင်းပါတယ်တဲ့အဲ့ဒီလိုပြောတာအဲ့ဒီတော့ဘာမြင်လို့ဘာသိလို့ခေါင်းပါရမှာလဲအမှန်မြင်ရင်အမှန်သိရမယ်အမှန်မြင်မှအမှန်သိကြမှာအမှန်မှမမြင်အမှန်မသိကြမသိမသိကြဘူးအဲ့ဒီတော့ဒကာဒကာမများအောင်နှမဲမှာဖြင့်ဝိပဿနာညာမဲ့စီလေးတဲ့ပညာမဖြစ်သေးဘူးနာမ်ဖြင့်ရုပ်ဖြင့်ပဲမြင်နေအောင်မယ်သရဂံတို့ကပညာရုပ်အနာတ္တတို့ကြီးကိုပုံပြရမှာအဲ့ဒီတော့တလောကလုံးအပြင်အယုံကြီးဖယုံဖယဲကြီးပဲမြင်နေတော့တယ်သ
တလောကလုံးဟာပြန်အပေါ်အသူကြီးနဲ့အယူကြီးကောင်းတိုင်းကြီးတလောကလုံးဟာသွားနေတော့တယ်ဒါပဲမြင်နေရတော့တယ်အဲ့ဒီလိုမြင်နေတော့တရားကမာများစားတယ်မှာတော့ကာမကိလေသာခေါင်းပါတယ်လို့အဲ့ဒီလိုဟောထားတယ်အဲ့ဒီတော့ဘာမြင်လို့ဘာသိလို့ခေါင်းပါတာတော့အဲ့ဒီတော့အဲတရားကမာများပညာရုပ်သံဌာနာပညာရုပ်ကြီးဟာပြန်နေမအိယာညမအိယာတလောကလုံးဟာပုံပြကြည့်မြင်ပြီးကိုခင်မွန်လေးကြည့်လိုက်ပြန်တော့လဲဆင်းလာရဲ့ထားတယ်မသားလေးလို့မျက်စိကြီးတွေကလည်းယုတ်ကြလို့ဗိုက်ကြီးကလည်းဖောင်းလို့မကြည့်ဝဲမနာတာကြီးဒီလိုပဲမြင်နေလိမ့်မယ်အဲ့ဒီလိုမြင်နေတော့တရားကမာများဆယ်ရက်ခဏရဲ့ထားတဲ့မသားကြီးဒီမသားကြီးနဲ့ရှင်တွဲလို့နေနိုင်ပါမလားအမှန်မြင်တော့အမှန်သိနိုင်တဲ့တရားတွေအဲ့ဒီတော့အမှန်မှမမြင်အမှန်ပဲတော့မသိဘူးတရားကမာများသောတာပန်ကအဲနာမ်ပြက်လို့ခေါ်တယ်ရာဇံကရုပ်ရည်လုံးရုပ်ရည်ကိုမြင်ရလိမ့်မယ်တလောကလုံးပုံရိပ်ကြည့်နေပြီအဲ့ဒီမြင်နေတာကတချို့ကပညာပရမမကွဲတော့ဓာရီကပညာကြီးပဲပယ်လိုက်လို့အဲ့ဒီလိုခိုင်းတယ်အဲ့ဒီတော့တရားဓမ္မများများစွာဘုရားကိုယ်များကြည့်တာရုပ်ရည်နာမ်ပြည့်လို့ဒီလိုဟောထားတယ်ဘယ်လိုမြင်နေတာလဲမြင်တာကဝိပဿနာမြင်တာကိလေသာမြင်တာမဟုတ်ဘူးကိလေသာအမြင်လားပြူတာပဲချောတာပဲလာတာပဲဝါတာပဲပိန်တာပဲဒါမြင်နေတာကကိလေသာအမြင်ပညာအမြင်ပညာအသိအခုမြင်နေတာကဝိပဿနာအမြင်ပုံပြက်ပြီးမြင်တာကိလေသာဆုံးပါတယ်အခုမြင်နေတာကပညာအမြင်မဟုတ်ဘူးဝိပဿနာအမြင်ပရမအမြင်ပုံပြက်ကိုမြင်တာနာမ်ပြက်မြင်တယ်ရုပ်ပြက်မြင်တယ်အဲဒီတော့ခန္ဓာကိုယ်ကြီးဟာသလောကလုံးမှာတရားဓမ္မများပုံပြက်ပြီးမြင်နေတော့ကိုယ်ဤခင်မွန်တဲ့ကြည့်လိုက်ပြန်တော့လဲပုံပြက်ပြီးအယိုးကြီးမြင်နေတော့ဒီအယိုးကြီးနာကျင်တွဲနေနိုင်ပါအောင်မလားအဲအမှန်မြင်လို့အမှန်သိတာအမှန်ခေါင်းပါတာသူသာမြင်ရင်ကိလေသာတုံးကြီးပဲဝါရာမြင်ရင်ကိလေသာတုံးကြီးပဲသောရာတွေစတာတွေမြင်ရင်ကိလေသာကုန်ပါမလားတရားဓမ္မများအဲဝိပဿနာဉာဏ်မြင်မှဝိပဿနာပရမအဉ္စမြင်မှပညာနဲ့ပရမနဲ့တွဲနေရတယ်မသိကြဘူးအဲဒီတော့ပညာပရမကိုအခုတချို့ယောဂီပုံကိုယ်တွေဓာရီကပညာကြီးပယ်လိုက်လို့အဲပညာပယ်လို့ကြည်ရင်ပြန်ပရမပဲတော့မှမပေါ့ဘူးအဲဒီတော့ဥပမာလေးပြောရရင်ပြန်တရားဓမ္မများပရမပညာကိုပယ်တဲ့ပုဂ္ဂိုလ်ကြတော့ပရမဘယ်တော့မှမပေါက်နိုင်တော့ဘူးပညာနဲ့ပရမနှစ်ခုစပ်ပြီးတော့သိနေဖို့အရေးကြီးတယ်အဲသုံးတော်ဆရာတော်ဘုရားကြီးညီထားတာရှိတာပဲပညာပရမသိပြီးမှန်တို့မြမဆိုရပညာပရမတွေ့ပြီးမှန်တို့မြမဆိုရတဲ့ပညာပရမတွေ့သိလို့မှမြင်ရတဲ့အဲဒီလိုဆိုထားတဲ့အဲဒီတော့ပညာလည်းပညာမှမသိဘူးပရမလည်းပရမမှမသိဘူးမြင်တာဒီတရားမဟုတ်ဘူးပယ်လိုက်တာကပညာတည်းဆိုတော့အဲဒီတော့ဆရာပဲတော့မှမရဘူးအဲဒီတော့ပညာကိုပယ်တဲ့ပုံပေါ်ကြတော့ဥပမာလေးပြောရရင်ဖြင့်တရားဓမ္မများရှင်းဦးလေးတလုံးပြုတ်လိုက်လေတရားဓမ္မများရှင်းဦးလေးတလုံးပြုတ်လိုက်တော့အခွန်ကြီးစားလိုက်ပြီဆိုလို့ခြေရင်ပြန်သဖုံးစုလိုက်မယ်အကားကိုစားလို့ခြေရင်ပြန်ချိန်မှလည်းမဟုတ်ဘူးပါတနာနာနဲ့တွေ့လိုက်မယ်အနည်းကလေးစားရမှချိန်ရဲဆိုတဲ့သဘောတွေတွေ့လိမ့်မယ်အဲဒီတော့ဘယ်ဦးစားခြင်းလို့အနည်းကလေးပရမတ္ထသဘာဝယုတ်ကိုပေါက်အောင်ဆိုရင်ဖြင့်တရားဓမ္မများကျဲ့ဦးဟာဖြင့်အခွန်ကိုခွာကြအခွန်ခွာပြီးတော့အကားကိုခွာကြအကားခွာပြီးတော့ပရမတ္ထသဘာဝဆိုတဲ့အနည်းကလေးကိုတွေ့လိုက်မယ်အဲဒီတော့ပညာနဲ့ပရမတ္ထနေတဲ့သဘာဝကိုလည်းမသိဘူးတရားဓမ္မများအခုမြင်နေတာဝိပဿနာအမြင်ပရမအမြင်လို့ခေါ်တယ်မြင်တာကတော့အပေါင်းမြင်နေတာပညာပဲအဲအပေါင်းမြင်လို့သတ်မှတ်တာကပညာပဲမပြတ်ဆုံးစရာယွန်းစရာအပြည့်ကြီးကိုသိနေတဲ့သဘောတရားလေးကပရမပဲအဲ့ဒီတော့ပညာနဲ့ပရမနှစ်ခုစပ်နေတာလည်းမသိမြင်တာဒီပညာပဲလို့အပယ်ခိုင်းလိုက်တော့အဲ့ဒီတရားပြတဲ့ပုံကိုယ်တွေကပညာနဲ့ပရမကိုမကွဲဘူးပညာပရမနဲ့မသိဘူးပညာနဲ့ပရမနဲ့တွဲနေတဲ့ဥစ္စာကိုပညာပေါ်ကပရမကိုယူရလိမ့်မယ်မြင်နေတာကိလေသာအမြင်လားကဲပရမအမြင်လားပုံပြက်ကိုမြင်နေတာကပရမအမြင်လို့ခေါ်တယ်အဲဖြူတယ်ချိုးတယ်လားတယ်မြင်နေတာကကိလေသာအမြင်ပညာအမြင်လို့ခေါ်တယ်တရားဓမ္မများအခုခန္ဓာကိုယ်ကြီးတလောကလုံးပုံပြက်ပြီးမြင်နေတော့
ယောက်ျားတွေလည်းပုံပြပဲမိန်းမတွေလည်းပုံပြပဲတလောကလုံးအပြည့်အဲဘုံသုံးပါးကပြည့်တဲ့နတ်ပြည့်၆တာကြည်လိုက်ပြန်တဲ့နတ်သမီးကြီးတွေအပြည့်ချောတာပဲလှတာလည်းမမြင်တော့ဘူးနတ်သမီးတွေကလည်းပုံပြကြည့်အယိုးကောင်းကိုက်ကြည့်နေတယ်ပဲဒါပဲသွားနေတာမြင်တော့တယ်ဒီတလောကလုံးဟာရန်ကုန်မြို့ကြီးဟာဖြစ်စေတဲ့ဒီလက်တော်ကြီးရွက်ပြီးတော့အယိုးကောင်းကိုက်ကြည့်နေတယ်သွားနေတော့ပုံပြကြည့်ပဲမြင်နေတော့တယ်တလောကလုံးဟာပြည့်အဲတကားတကမာများပုံပြကြည့်မြင်နေတော့တယ်အဲဒီလိုမြင်နေတော့မှကာမကိလေသာခေါင်းပါရတယ်စားတဲ့ကကာမကိလေသာကဘာမြင်လို့ဘာသိလို့ခေါင်းပါတယ်လို့မဲလိုက်လို့ရှင်းရင်ပြန်မပြောတာတော့ဘူးအဲဒီတော့ဝိပါဒနာယောဂီပုဂ္ဂိုလ်ကတော့ဘာမြင်လို့ဘာခေါင်းပါတယ်လို့အနုတ္တယကိလေသာဖြစ်နေအဲနာမ်ပြယုတ်ပြဏဌာနရှိတဲ့သောတာပန်တို့ကတော့ပရမတ္ထသဘာဝယုတ်ကိုငါဆိုတဲ့အတ္တဒိဋ္ဌိသက္ကာယအစွဲပညာလွတ်သွားပြီတဲ့သရဂန်တို့ကတော့ဖြူတယ်ပဲချိုးတယ်ပဲလှတယ်ပဲမမြင်တော့ဖြူတယ်ချိုးတယ်လှတယ်ကိလေသာပညာလွတ်သွားပြန်ပြီအနုတ္တယကိလေသာပယ်လိုက်ပြန်ပြီအဲ့ဒီတော့ဒဂါရမများသရဂန်တို့ကတော့ယုတ်ပြည့်ကြီးတလောကလုံးမြင်နေရတဲ့ဒီလိုမြင်နေမှသာလင်ကာမကိလေသာခေါင်းပါရတယ်ဒဂါရမများအဲ့ဒီတော့သောတာပန်တို့အတိသောတာပန်တို့အမြင်ကားတော့ကာယသတိပဋ္ဌာန်ကာယနုပါဒနာခေါ်တယ်အဲဝေဒနာသတိပဋ္ဌာန်ဝေဒနာနုပါဒနာကသရာဂံလို့ခေါ်တယ်ဘယ်လိုဝေဒနာသတိပဋ္ဌာန်ဝေဒနာဖြစ်ပလဲအဲမျက်စိနဲ့မြင်နေရတာမကြည့်ဝင်မနာတာကြီးတွေကိုမြင်များမေမြင်နေရတဲ့ဒုက္ခသစ္စာပိုင်ညာမေဝန္တာတုံကသောတာပန်ကားတော့သစ္စာပိုင်နာအထင်ညာပရမတ္ထသဘာဝယုတ်ကိုသစ္စာပိုင်နိုင်ကြသရာဂံလို့ကမြင်တာနဲ့တလောကလုံးနေမေရညာမေရတော်ဘူးရေတွေကိုကြည့်လိုက်ကြတဲ့ယွန်းတရားကျက်ဆုံးတရားကြီးပုံပွားပြီးတော့မကြည့်ဝင်မနာတာကြီးမြင်နေတော့တယ်ရွှေတကုံဖရာကြီးကိုကြည့်လိုက်ကြတဲ့ပုံပွားပြီးမစင်ဘုံကြီးလိုမြင်နေရတော့တယ်ကြောက်ရှင်သူကြီးကိုကြည့်လိုက်ကြတဲ့ပုံပွားပြီးတော့မစင်ဘုံကြီးလိုမြင်နေရတော့တယ်နတ်သမီးတွေနတ်သားတွေဇမားတွေကိုကြည့်လိုက်ကြတဲ့မစင်ဘုံကြီးတွေလိုပုံပွားနေတာမြင်ရတော့တယ်ရေတွေကိုကြည့်လိုက်ကြတဲ့မစင်ဘုံကြီးလိုပုံပွားနေတာမြင်ရတော့တယ်အောင်ရှုကြခန္ဓာကိုယ်သံဌာနာပညာယုတ်ကြည်ပုံပြဲအောင်ဖြတ်ကြခန္ဓာကိုယ်ပုံဖြတ်မှသာလေမစုံမဲ့မန်းမတာတွယ်မဲ့မနှဲ့တယ်မဲ့မကညီမဲ့အဲ့ဒီတော့ကိုယ်ခန္ဓာတာပုံမပြတ်တော့စုံမဲ့တဲ့တာတွယ်တယ်ဒီယုတ်နဲ့ဒီနာဥပါဒာယုတ်ကြည်ဟာကိုပုံမပြတ်တော့စုံမဲ့တဲ့တာတွယ်တယ်ကညီတယ်နှဲ့တယ်အဲ့ဒီတော့ဒဂါရကမများပုံပြဲအောင်ဖြတ်ကြအဲ့ဒီတော့ဒဂါရကမများဥပမာလေးပြောရရင်ဖြင့်ကိုယ်ခန္ဓာဓာတ်ပုံမပြတ်တော့အစုံမဲ့တဲ့ဓာတ်တွေတွေကန့်ညီတယ်နှစ်သက်တယ်အဲ့ဒီတော့ဥပမာလေးပြောရရင်ဖြင့်တရားဓမ္မများအဲကြောက်ကုန်တဲ့တယောက်ကဖြင့်ကြောက်ရောင်သွားတဲ့တရားဓမ္မများကြောက်ရောင်သွားတဲ့အချိန်ခါမှာဒီကြောက်ကုန်တဲ့မျက်စိလဲလာမှပြီးတော့ဘလူးအုံဆုံးနေတဲ့တောအုံကြီးတစ်ခုရောက်သွားတဲ့မျက်စိလဲလာမှတော့တောအုံကြီးရောက်သွားတော့ညနေမောကလည်းချုပ်ကန်းနေကြတော့ရွာကြီးတရွာဘလူးမကလည်းဖန်ဆင်းထားလိုက်တယ်အဲကြောက်ကုန်တဲ့ယောက်ျားမျက်စိလဲလာတော့ဘလူးမကမြင်တော့ရွာကြီးတရွာဖန်ဆင်းထားတယ်ရွာကြီးတရွာဖန်ဆင်းထားတော့အိမ်ကြီးလည်းဖန်ဆင်းထားတာပေါ့အဲ့တော့ကြောက်ကုန်တဲ့ယောက်ျားကမျက်စိလဲလာမှပြီးတော့ဘလူးမအုပ်စိုးနေတဲ့တော့ရောက်သွားတော့ဩငါတော့ဒီညတညဒီရွာတဲကိုရမှာပဲလို့သူကတဲကိုရမယ်အိမ်တွေ့တော့ဝင်လာတာပေါ့ကြောက်ကုန်လေကအဲ့ဒီတော့ဘလူးမအိမ်ကိုဝင်ပြီးတော့မေးပြန်တယ်ကြောက်ကုန်လေကကျွန်တော်ရာဒီတညကပြင်းတယ်အဲခင်ဗျားတို့အိမ်ဝင်ပြီးတော့တဲပြားတွေမျက်စိလဲလမ်းမလာလို့ဘယ်ရောက်လို့ရောက်မှနဲ့မသိဘူးခင်ဗျာကျွန်တော်တညတော့တဲပြားစီလို့အဲ့ဒီလိုဘလူးမအိမ်ကိုဘလူးမကလည်းလူရောက်ဖန်ဆင်းထားတယ်တကားတကမာများအဲ့ဒီတော့ဘလူးမအိမ်ကိုဝင်တဲတော့အဲဘလူးမကပြောပြတယ်ဘယ်လိုပြောပြတဲပါရှင်တဲပါလို့ပြောပြတော့ကြောက်ကုန်တဲ့ယောက်ျားကလည်းတဲအိမ်ရှင်နဲ့တွေ့တော့ပြောမျိုးပြီးတော့ညအိရတော့ဝင်သားတာပေါ့အဲ့ဒီတော့ညကြတော့မိွယ်ထွန်ပြီးတော့ပရိသမေတာတကားတွေဘလူးမနဲ့ကြောက်ကုန်တဲ့ယောက်ျားနဲ့ဘလူးမကလည်းလူရောက်ဖန်ဆင်းထားတော့ချောတာတွေလှတာတွေအပြုတ်ပြင်းပေးထားတော့စိတ်တကြဖန်ဆင်းထားတဲ့ယုတ်ကိုအမတန်ချောအမတန်လှအမတန်လက်ကန့်နေတဲ့စိတ်တွေဖြစ်နေတာပေါ့ကြောက်ကုန်တဲ့ယောက်ျားကလည်းအဲ့ဒီတော့ဘလူးမကဖန်ဆင်းထားတဲ့စိတ်တကဖန်ဆင်းထားတဲ့ယုတ်လည်းယုံမှမသိနာလည်းနာမှမသိဖြစ်တာလည်းမသိပြတ်တာလည်းမသိသဘာဝတရားတွေလည်းမသိမသိတော့ကြောက်ကုန်တဲ့ယောက်ျားကဘလူးမမှမသိတော့ညကြတော့ပရိသံဗိဒာတကားတွေပြောလိုက်ကြတော့ခမရဗျာ
ခမားခင်မွန်တဲ့ဘယ်ဘူးသွားတယ်အဲ့ဒီလိုကြောက်ကုန်တဲ့ရအောင်ကြားကအမဲလိုက်တော့ဘလူမာကပြန်ပြောတယ်ဘယ်လိုပြန်ပြောတယ်ကျွန်တော်ကျမရှင်ခင်မွန်တဲ့မရှိပါဘူးကျမဟာလူလောပါရှင်လို့အဲ့ဒီလိုပြောလိုက်တော့ကြောက်ကုန်တဲ့ရောက်ကြကလည်းဘယ်လိုပြန်ပြောလိုက်လဲဘလူမာကပြောလိုက်တဲ့အတန်လေးကြားလိုက်တဲ့တပြိုင်နက်တည်းကြောက်ကုန်တဲ့ယောက်ျားကကျွန်တော်လေးဗျာလူလော့ပါပဲလို့အဲ့ဒီလိုပြောလိုက်တော့ဘလူမာကလည်းလူလော့ကြောက်ကုန်တယ်ကလည်းလူလော့အဲ့ဒီလူလူချင်းလူလူချင်းတွေ့သွားကြတာပေါ့တက္ကရာကမများအဲ့ဒီတော့လူလူချင်းလူလူချင်းပရိသတ်မိသားစကားတွေပြောတော့ဘလူမာနဲ့ကြောက်ကုန်တဲ့ယောက်ျားနဲ့အိမ်တော်ဖက်ပေါင်းဖက်ကြားတယ်ပေါင်းပဲကြတော့ဒကာဒကမများတလားကနှစ်လသုံးလလောက်ကြာသွားတဲ့အချိန်ကမှဘလူမာကကြောက်ကုန်တဲ့ယောက်ျားကိုအမတန်အပြစ်အဆုကောင်းတဲ့မောင်တော်ဖရာရဲ့ဒါလေးတောက်ပါအောင်ချိုတာလေးချင်တာလေးစားပါအောင်အပြစ်အဆုဘလူမာကကောင်းတော့ကြောက်ကုန်တဲ့ယောက်ျားကဘလူမာကိုအမတန်မြတ်မျိုးတဲ့တာတွေ့တဲ့နှက်တဲ့ကနေတဲ့နဲ့သရာတဲ့ယုံကြည်တဲ့အဲ့ဒီတော့ဒကာဒကမများကြောက်ကုန်တဲ့ယောက်ျားဟာပြဲဘလူမာနဲ့ပေါင်းသင်ပြီးတော့သုံးလလောက်ကြာတဲ့အချင်းခါကြတော့ကဲကြောက်ကုန်တဲ့ယောက်ျားနဲ့တငယ်ချင်းဝိဇာဘူတယောက်ကရှိတယ်ရှိတော့ဝိဇာဘူယောက်ျားကနဲ့ဇာနေအပင်မြင်နေနဲ့ရှိလိုက်တဲ့အချင်းခါနိုင်တငယ်ချင်းဟာဖြင့်ကြောင်ကြောင်သွားလိုက်တဲ့ဥစ္စာအခုတည်းကမပြန်သေးပါလားဘယ်များရှိသလဲတော့ဇာနေအပင်မြင်နေနဲ့ရှိလိုက်တဲ့အချင်းခါမှာဘလူမာအုံဆုံးနေတယ်ဘလူမာနဲ့ပေါင်းဖော်နေတာမြင်ပါရောမြင်တော့ဩငါတငယ်ချင်းဟာပြဘလူမာနဲ့မသိပါလားဘလူမာနဲ့ပေါင်းသက်ဆက်ဆံနေလိုက်တာတော်တော်ကြာရင်ဖြင့်ဘလူမာလက်ချက်နဲ့တွေ့တော့မှာပဲငါအလေအမြန်ကြွားပြီးတော့ပြောမှာပဲဆိုပြီးတော့ဝိဇ္ဇာတငယ်ချင်းကကြောက်ကုန်တဲ့တငယ်ချင်းကြီးကိုလာပါရောလာတဲ့အချိန်ကမှကြောက်ကုန်တဲ့ယောက်ျားကိုဥပဒမီနဲ့ပေါ်ပြီးတော့အပြင်ပဲထုတ်သွားပြီးတော့တငယ်ချင်းကြီးမဲမိန်မမဲလူသားမဟုတ်ဘူးဘလုံးမာကြီးကွာမဲမတူဘူးလားလို့အဲ့ဒီလိုမဲလိုက်တော့ကြောက်ကုန်တဲ့ယောက်ျားကတငယ်ချင်းကမသိဘူးငါမိန်မလူပါကွာအဲ့ဒီလိုပြန်ပြောတော့တငယ်ချင်းကြီးမဲမိန်ဘနာတို့ရာလဲမှန်လဲအဲဝိဇာဘုပြန်ပြောညာနဲ့တငယ်ချင်းရမင်းပြောတာကတော့မှန်ပါရဲ့ငါမိမားကဖြင့်မျက်ထောင်နေတာလဲမှန်တယ်ကွာဖနောင်းတို့ရာလဲမှန်တယ်ကွာငါမိမားကအပြုအဆုကောင်းတယ်ငါမခွဲရနိုင်ဘူးမခွာရနိုင်ဘူးတငယ်ချင်းရလို့အဲ့ဒီလိုပြောလိုက်တော့ဝိဇာဘုတငယ်ချင်းကပြန်ပြောညာနဲ့ဘယ်လိုပြန်ပြောလဲအေးတငယ်ချင်းမဲမိမားသိတယ်လားဖန်ဆင်းထားတဲ့ရောက်မျက်ခြင်းကနေထွက်တဲ့အရာကိုအဲမင်းဥပါဒမီလဲခေါ်ပြီးတော့နေထွက်တဲ့အရာကိုမဲမိမားခေါ်သွားမင်းအယိတ်ကထွက်လေမဲမိမားအယိတ်ကမထွက်ဘူးတငယ်ချင်းမင်းပြောမလဲမဲမိမားအယိတ်ကစိတ်တစားဖန်ဆင်းထားတဲ့ရောက်ဥပါဒံလို့ဒီဘာမှမဟုတ်ဘူးဘလုံးမအကြီးกว่าလို့အဲဒီတော့ကြောက်ကုန်တဲ့ယောက်ျားကိုဝိဇ္ဇာဘုတငယ်ချင်းကပြောလိုက်တော့အဲကြောက်ကုန်တဲ့ယောက်ျားဝိဇ္ဇာဘုမှားထားတဲ့ပြောတဲ့အတိုင်းနဲ့ပင်နာမိုလင်းနဲ့မြေထွက်တဲ့အရကောသူမိမာကိုခေါ်ပြီးတော့ဥပါဒဏ်ကြီးလက်ခံပြီးတော့အပြင်ဘက်ခေါ်ထုတ်သွားတော့ဘလူမာကအယိမထွက်တာလဲမှန်တယ်အဲသူအယိကတော့ထွက်နေတဲ့အဲ့ဒီတော့ဘလူမာကအတုအစုပေါင်းနေတော့တငယ်ချင်းကြီးငါတော်မင်းပြောတဲ့အတိုင်းကြီးလိုက်တဲ့အချိန်ကမှငါမိမာကနေထွက်တဲ့အရကိုခေါ်ပြီးကြည့်လိုက်တော့အယိကလည်းမထွက်ဘူးပြောအဲမင်းပြောတာမှန်တယ်ကွာတငယ်ချင်းကငါမိမာကငါ့ကိုအပြုတ်အစုကောင်းတော့ငါမခွင့်နိုင်ဘူးတငယ်ချင်းရလို့အဲဒီလိုပြောလိုက်တော့အဲဝိဇ္ဇာဘုတငယ်ချင်းကတငယ်ချင်းတစ်ချိန်ကနှစ်ချိန်နှစ်ချိန်ကသုံးချိန်ဒါနောက်ပြီဆုံးစကားပဲတငယ်ချင်းရဲ့မင်းညအိတ်တဲ့အချိန်ခါမှာတန်ကောင်ကြော်တဲ့အချိန်ခါမှာမိဘွယ်ကိုထွန်ပြီးတော့မဲမိန်မကိုမဲကြည့်ပြီးတော့ငါပြန်တော့မဲတငယ်ချင်းရတာနောက်ပြီဆုံးစကားပဲလို့အဲ့ဒီလိုပြောသွားတော့အဲကြောက်ကုန်တဲ့ယောက်ျားကလည်းဝိဇ္ဇာဘုတငယ်ချင်းပြောတဲ့အတိုင်းဟာဖြင့်အဲညမအိမ်မနေချောင်းပြီးတော့နေလိုက်တာပန်းကောင်ကျော်တစ်ချက်တီးလောက်ကြပြီဆိုတော့မင်းဝဲကြီးထွန်ပြီးတော့ကြီးလိုက်တော့ဇွိဇာဘိုးပြောတဲ့အတိုင်းကနဦးစိတ်တစားဖန်ဆင်းထားတဲ့ရုပ်ကတော့ဖြူတာပဲချောတာပဲလာတာပဲဝတာပဲဒါကိုမြင်နေတာစိတ်တစားဖန်ဆင်းထားတဲ့ရုပ်ပျောက်သွားတော့အိပ်ပျော်သွားတော့ဇာတိသယုံဘလူမာကြီးအသွင်ပေါ်ပြီဘယ်လိုပေါ်လဲတဲ့မျက်စိကလည်းရက်
င်းတော့ကြည့်နေအစွဲကြီးကလည်းငပြောဘူးတော့ဒီဖွဲ့ပြီးတော့ဗိုက်ကြီးကလည်းဖောင်းတော့ခန္ဓာတတ်ကြီးကလည်းမကြည့်ဝင်မနာတာကြီးမြင်နေတော့အဲ့ဒီတော့မှစိတ်တသာဖန်ဆင်းထားတဲ့ရုပ်ပြောက်ပြီးဇာတိသယုတ်ဘလူးမှအရင်ပေါ်တော့အဲ့ဒီတော့မှကြောက်ကုန်တဲ့မျက်လုံးပြူတယ်အဲ့ဒီတော့ဩတော်ဒုက္ခပဲလားတကယ်ချင်းပြောတာဟာပြန်အဲမှန်လိုက်တာဘလုံးပါကြီးပါလားအဲ့ဒီတော့မှချီမကိုင်းမီလက်မကိုင်းမီနဲ့အဲ့ဒီတော့မှဘလုံးမှရန်ကလွတ်အောင်ပြေးလိုက်ပြေးတော်မယ်သာဓမာများဒီဘလုံးမှကြီးရန်ကဟောငါဒီတိုင်းသွားလို့ရှိရင်ဘလုံးမှအနုံးလို့ရှိရင်ပြန်ငါအလဲအများလိုက်ပြေးတော့ငါကိုစားမှာပါလားဒီဘလုံးမှငါလောအောင်ငါပဲလို့လောက်ရပါမလဲလို့အဲ့ဒီလိုကြံလုံးထုတ်လိုက်တဲ့အချိန်ကမှသတိရလာတဲ့အချိန်ကကြတော့ဩငါဤပါလာတဲ့ဓမ္မတို့လေးပါပါလေလားဘလို့မှလေကြောင့်ကိုငါပါလာတာဓမ္မတို့မှလည်းလေကြောင့်ဖြည်ပြီးတော့ငါအသေးသတ်မှလာရင်ဘလို့မှရန်လို့အောင်ဘလို့မှရန်ကလွတ်မှာပါလားလို့ကိုပါလာတဲ့ဓမ္မတို့လေးကကိုအဲဘလို့မှလေကြောင့်တအားဆုံးတိုင်းခုပြလိုက်တော့ဘလူမာလေကြောင့်ပြရတဲ့တရားဒဂမများအဲ့ဒီတော့တရားဒဂမများခန္ဓာကိုယ်ပုံပြက်အောင်ပြကြအခုခန္ဓာကိုယ်ပုံမပြက်ကြတော့မျက်စိကလည်းဘလူမာကဖြူတာပဲဖြူတာပဲလာတာပဲဝါတာပဲဘလူမာကအပြည့်အစုံကောင်းတော့မာနာရောမျက်သက်တဲ့တာတွေ့တဲ့ကနေတဲ့အတ္တနဲ့နာနဲ့မှန်လိုက်တဲ့အချိန်ကမှလောင်းသပိတာသံလေးတွေလေဒီယောသံလေးတွေသမေသမီးအတန်လေးတွေဒီအတန်လေးတွေကြားလိုက်တော့အဲခန္ဓာတပုံမပြတ်တော့တရားဓမ္မများဝေဒနာမပြတ်တော့အတန်လေးနဲ့ဒီမှာလိုက်တဲ့အချိန်ကဘလူမာကစိတ်တစားဖန်ဆင်းထားတဲ့ရုပ်ကိုနားရတဲ့နှစ်သက်တဲ့မောင်တော်ဖရာရဲ့စာတော်ဟောပောက်ပါအတန်လေးနဲ့ပြုစုကောင်းတော့ဘလူမာကိုတာတွေ့ကြနေတယ်တရားဓမ္မများခန္ဓာကိုဘလူမာမြင်အောင်ရှုရဥဒ္ဒတာဖန်တင်ထားတဲ့ယောဒီပညာယုံကြည်ဟာအသိဉာဏ်ကြီးဟာပုံပြက်အောင်နာပြက်ကြသမာဓိမှန်ကြောင်းကိုထွန်ပြီးတော့ကြည့်ရန်သမာဓိမှန်ကြောင်းထွန်လိုက်ပြီးဆိုလို့ရှိရင်ခန္ဓာဓာတ်ကြီးပုံပြက်ကြလိမ့်မယ်ခန္ဓာဓာတ်ကြီးပုံပြက်သွားပြီဆိုရင်ပြက်ပုံခန္ဓာဓာတ်ပုံပြက်လို့ရှိရင်သူများခန္ဓာဓာတ်လည်းပုံပြက်တယ်ဒီခန္ဓာဓာတ်မှာပုံမပြက်လို့ရှိရင်ပြက်သူဒါပဲလာတာပဲဘလူးမာကအပြုတ်အစုကောင်းလိုက်လိမ့်မယ်တော်တော်ကြာကြပြီဆိုလို့ချင်းဘလူးမာနဲ့ကြာကြကြီးပေါင်းတင်နေကြမယ်ဆိုလို့ရှိရင်ပြန်တကားတကားမများဘလူးမာအစာခံရရလိမ့်မယ်အဲ့ဒီတော့စိတ်တစားဖန်ဆင်းထားတဲ့ယုံနဲ့ယုံမှမသိနာမမသိဥပါဒာယုံနဲ့ယုံမှမသိနာလဲနာမမသိငါဘာယုံနာနှပါလဲမသိစာရီကိုသိသိနေလိုက်တာတော့ကြတော့ဘလူးမာကသွားလိုက်မယ်တက္ကရာမပြန်ပြီးတော့သံဃာသုလာတော်တာမင်းဒီမှာတော့တာပါမဟာတော်တာသရာကအခုတက္ကရာမများနှမက်နှစ်ခုဟောကြားဆုံးမှာဩဝါဒပေးရတဲ့အာနိသင်အကျိုးကြောင့်ယောဂီပုဂ္ဂိုလ်အပေါင်းအပြင်ဂေါရမမြတ်စွာဘုရားသာသနာတော်ကြီးမိတဲ့အချိန်ခါမှာယုံနာဖြစ်ပြက်ယုတ်ပြက်နာဖြစ်မြည်ရာပြီးတော့သင်္ခါရုပေခေါ်ညာရပြီးအသင်္ကတာဒမြဘာလို့မျက်မှောင်ပြုနိုင်ရပါသေးကုန်တော့ဒီ